なんて言うの？今。そのアラビア、ビアニレハセル、ビアサウヤラ。今。ほら。ガウデウヤハウロウエフェネル、ズルビオハボナ。ごぴんやろう、ごぴんやろう、どのぐらいのディレクションでおな。わざくりはもう、やよ。くや、ごみえごえ、みごみじゃみろ、とみざ、ほら。たやで、あかまら、みざ、らのみ。たんびれ、みざ、らのら。哎，你说打发去了，都是有交战队来打的。对嘛？交战队了，都是嘛，五百平的交战五百八米水。对嘛？哦呀，有那姑娘来交都交，现在交看下都是哪一个呢？对嘛？对呀。哦，为了那一代打发拉了出去，一代我们呢，一块我管那个七老，好不好？对嘛？やみせさえんらべとちらまわんほら。ままるべや。ちらおすら、こわじょうせや、ぴょんろたえの。ちらおろたあるねねじゃまわんの。ままべや。ろじゃじゃり。でま。たてのやて。たてのまらいろ。や。んぐりまらいろ。んでかろね。ほて。え、ろよろ。んぐりよ。好的，五百五百九元抓的生肖，对嘛呗？都是五百九抓的生肖，估计啊，今年下高呢就掉新的葫芦了，我操！对嘛呗？我哎，今年下高呢，老古老太呢身体苗子有水耶，哎，都也交些啊，交些啊，随便些啊，新的五百五那个水耶，哎，交些啊，交些啊，随便些啊，啊，别个。都不是那等子路的，不是嘛？喏。对嘛？哎，交税啊，交税啊，税别税啊，屁股，多少年了？多少年拉皮路出了些？多少年了？哎，你爱吧？你不要对比些，对耶？哎，交税啊，交税啊，多少年交了出来？五百的哈，别摸拉吧？喏。对嘛的呀？哎，别摸拉皮路出来，搞那个接纳税啊，预约税啊。看来干那个楼边了，我那，哎，楼边那个都是木纹的，五百平的木纹的，有水不要？哦，好的，对嘛？啊，都五百平的，那我叫谁？叫谁？谁别谁的呀？纹的啊，乌鸦嘛？哎，纹的啊，是咯，哎，下里个一道个羊皮啊？对嘛？一道羊皮啊，我搞的闹水闹天。其实呀，开始呀，接纳些啊，哎，你那他的药了，吃多了吧，好了。干嘛的呀？吃多了为什么？你做啥的？吃多了，过江都用都随便都皮干那味道，都五百洗的都皮干那味道好，现在开始接纳有些作用。干嘛的呀？哦，有些作用来看见他高大了，对吗？对嘛的呀？条件呢是爱他呗。对嘛对嘛。可那个。地路口站在前面，你好。对嘛？坐站在哦，在前面，你那个你在收路条票是吧？对嘛的呀？但我遇到过呢。但我遇到。但我遇到的呀，是吧？经常这样路线的，好了。对嘛？这个路线面你也加下来路口线的。对嘛的呀？啊，这个我们要找来的啊。这个那大烟的那干部啊，找谁来话了？对嘛？谁线的有啊？对嘛？俺们这批人熬过来了，请干了。对嘛的呀？俺们说你嘛，那时候大伙困窘，你说了呢？对嘛？大伙困窘呢，都打工赚到五块，都收下皮。对嘛？你未来多少呢？哎呀，啊，钱用完不便宜呢。那过了啊，人家见那些啊，你谁在这来问你嘞？对嘛？啊，过了这个咱那个汉朝没了呗，都说了都。后果我照顾了，是吧？是不是？人家对咱来看家了，这个够答应的了。答应了。都还一些没呀，都背不了。背不了。哦，都是不是？谁干的了？他得请假了，哎，讲的是不是？对嘛呀？对，阿长也老大王。对嘛？一大把路大来了没？都没见哪位呢？没见哪位呀？好的，
သူ့ဘောမှာမုန်တိနေတဲ့သူဘမုန်းတော့အောင်တဲ့ဘမုန်းတော့အောင်ဒီကဲသူဆိုရည်အဲ့လိုတော့ပါအဲ့ဒါအဲ့ဒါအမြင်မွားတပြားအပေါ်ကျူးနေတယ်တော့ဟောတူတူလေးလှုပ်လိုက်လို့မရဘူးတင်ပါတင်ပါတူတူလေးသုံးတူလေးဆယ်တူလေးလှုပ်လိုက်လို့မရဘူးကိုကတဲထားခဲ့တယ်ဆိုတော့တင်ပါဗျာတဲထားခဲ့လို့ရှိရအမုန်းတဲထားခဲ့တယ်ဟောတော့တင်ပါသစိမ့်တဲထားခဲ့တယ်ဟောတော့တင်ပါตัวตู้ตะไล่เนเนถ่ายเนาะไอ้ตะไล่เนเนถ่ายหาดิปี๊ดว้าออกที่กูก็เสร็จสังปะเลยปี๊ดว้าพี่สว่าฉิเสียตะคาเรอวุยาดิกูเสียดิบ่ล่ะกว่านี่เนี่ยรอบ่ฮล่ะติมาโหไอ้ยาละขะจาว่าตัวฉิตาละอาญาเนาะติมาเออว่าเราเตียจิเนเตียจิเนสร้ากูดิฉิงโนอ่ะดิกูดิดิกูเสร็จสังเองป่ะခါရကြောင်းရလာနေတဲ့ဟာကြီးဟိုတော့တမအဲ့ကြောင်းရလာနေတဲ့ဟာကြီးကြောင်းသူလက်ကိုနေတော့မျက်နှာရှင်အောင်ဆိုင်ရင်ရှင်တမဗျာစကားလုံးပြောချင်ဘူးတော့တမတော့ပြောချင်လဲပြောချင်အောင်ကိုကိုကြည့်ချင်တာလားစကားလေးရှာပြီးပြောနေတော့တော့တမအဲ့လိုပြောနေရတယ်နောက်ကြတဲ့အခါတကယ်ကိုဆက်ဆိုင်ရောပြည်လေတာပဲလို့တော့ကကိုမြင်သွားပြီတမပြင်သွားအောင်ကိုကိုကနေထဲတော့တမဗျာတကယ်စိတ်ဓာတ်တည်းလည်းနေပြီဆိုရင်တော့သူကလည်းပြင်တော့တာဟုတ်တော့တမဗျာကိုရှိတာကိုမြင်တာဟုတ်မရှိတာကြီးပဲမြင်ပါတော့နော်တမဗျာအဲ့လိုဆိုရင်သူကကိုယ့်ဘောမှာကြောက်တာလေးရွံ့တာလေးဆက်ဆုပ်တာလေးနှလုံးသားတွေမတွေ့ရတာလေးဆိုတာဟောသူ့ဝိတ္တိပြောက်ကောဗျာတမသူ့ဝိတ္တိပြောက်ကောဘယ်လိုတော့ကိုလုံးလိုက်တာတမဗျာဟုတ်ပါနော်တမအဲ့လိုလုံးလိုက်ပြီလို့ဆင်တော့သူတက်ကုန်ရပြည်လေသာဒါလူဟာလူတိုင်းလူတိုင်းတဲ့နော်တမဥပမာတစ်ချိန်တော့ခရတမီလေးအမျိုးသားတော့ဖြစ်တဲ့အချိန်တော့လူတယောက်ကနေပြီးတော့သူ့ရဲ့အဲစိတ်ဓာတ်ကိုပြရတယ်နေလဲကိုယ်ဆံပြရတယ်ဆိုတော့နော်တမကိုယ်ဆံပြရတော့ခင်ဗျာဘာလုပ်ရလဲဆိုတော့အော်ဒါတမီကိုကိုယ်ဆံပြရတယ်ဆိုတော့တော်တော်မလိုကောင်းတဲ့လုပ်ပဲဆိုတော့ဒီကလည်းထင်းရုံမှာကြောင်းမသိတော့သူမရဲ့နာမမှာပေါ့တင်ပါဟုတ်တော့လားတင်ပါအဲ့ဒါတမီးကိုဒီလိုလေးကိုဒီလိုလုပ်တယ်လို့ဆိုတော့သူရိုက်ပြပါပဲတင်ပါဟောအဲ့ဒါကအမကိုအမနဲ့ကတုံ့ပြန်လိုက်တာပေါ့တင်ပါဟောနဲ့တုံ့ပြန်လိုက်တော့အာကြောက်ကြပဲမယူလာလို့သူအမရောပေါ့နော်တင်ပါခင်ဗျာအဲ့ရောပြန်မြင်အောင်ပဲလုပ်ပြရမှာလို့ဆိုဟုတ်တော့တာတဲ့လူလည်းအတိုက်မသေးသေးဘူးရှိသေးတယ်ဆိုရင်အေးရဲ့ဒီလည်းအဲ့လိုပဋိပိုင်ပါနဲ့လုပ်ခဲ့တာလည်းပဋိပိုင်ပါနဲ့နေပေါ်တုံ့ပြန်ခဲ့တာဘောနော်သူအဲ့လိုမဟုတ်ကြဆုံးနဲ့ဟေးဘောနော်တမအဲ့မှာကိုမမရဘူးဆိုတော့အတိတ်ပဲပေါ့ဟုတ်တယ်ရင်းတော့ပါခဲ့တာဟုတ်တော့ပဲပြန်ဖြီးတာဘောနော်ပါဗျာဘုရားစပါတော့ငါလည်းပဲမှားမိတာမှားတာဖြစ်တာပေါ့မှန်တာပါဗျာအဲ့လိုဖြစ်တာဆိုတော့ငါလည်းမှားတာအောင်ကောင်းဘူးဆိုလို့ပြီးတဲ့အတွက်နောက်ဆုံးငါလည်းဒီလိုမှားတော့အောင်မင်းလည်းအဲ့လိုတော့မှားနေတော့တော့ပေါ့တင်ပါဘယ်နဲ့ကနေမိတ်ဆွေဖြစ်နေပဲပေါ့သိကြအောင်ပေါ့နော်တင်ပါတွေ့တဲ့လူတိုင်းကိုယ်နဲ့ဝတိဝကဖြစ်ဖူးတဲ့လူတိုင်းလူတိုင်းပေါ့ပါကိုယ်နေပြီးတော့လုံးဝချောချောမြည်မြည်အဖြစ်ဒီနဲ့ပဲဆက်ဆံဆက်ဆံပြရတယ်။ဒါပါ။ဟောဒါလို့ဆိုတော့ဒါမိစ္ဆာဝိဘက်တွေကိုမိစ္ဆာမဲ့တွေကိုတာမာပဲဖြစ်အောင်လုပ်တာဟုတ်လား။မှန်ပါတယ်ဗျာ။တာမာပဲဖြစ်သွားပြီဆိုရင်တော့လူနဲ့ကိုယ်နဲ့ကွဲနေတဲ့ဖြစ်ပေါ့နော်။ဒါပါ။အရိယာဖြစ်ထားတာ။လူနဲ့ကတော့တဲ့ထားတာ။ဟုတ်တော့မှနော်။ဒါပါ။အဲ့ဒီအဖြစ်တွေအကုန်လုံးကိုချေပြရပါ။ဒါပါဗျာ။ကျေးပြီကိုယ်နဲ့တွေ့ရတဲ့လူတိုင်းဟာပြည်လဲတဲ့လူတွေဖြစ်နေမှာတင်ပါဗျာကိုတော့ဥဒ္ဒါနှုတ်ဆက်တယ်ဟဲ့နော်တင်ပါတင်ပါလူလေးမေဘရလာတော့တင်ပါအာဟောဘရလာတော့ဝေကြီးကိုပါလုံနေတာတော့အဆရှိပြပါနော်တင်ပါအဲ့ဒါဆိုသူကဒီလိုငိုတော့မုန်တိနေဆိုတော့ငါတို့ချင်းလည်းလုံတာပေါ့လို့ငါတို့ရောဆိုတော့ဩဟောကျွန်မအေးချမ်းချမ်းနှုတ်ဆက်တာပါလို့ရောပါပေါ့နော်တင်ပါตัวนี้ก็กูกําลังจะสั่งย่อไล่เลยสว่าแล้วดิฉิ่งตัวอุบัติเนี่ยนี่ครับไอ้หลุย่อดาวว่า
ไอ้ยัวอ่ะตาลิกว่านี่กูขําอยู่มาละแกเว้ยนะหอยคุณละว่าจม่าตะแกกูอีฉันจะบอกละว่าบ่รู้สึกฉันละเนาะจ้ะไอ้หนูนี่อย่าไปละละดิชิอีอ่ะนี่อ่ะละเนี่ยโหลกาบมาไอ้ฉันจะใส่ผิดเลยสวัสดีอ่ะก็มาแล้วบ่จ้ะหอยไอ้หนูใส่ผิดเลยสรุปตูผิดอ่ะโหจม่าอุทิศไปว่าบ่หอไอ้หนูนี่บอกละดิชิဘာညီမလဲနော်ညနော်ဟောအဲ့ဘောတာအဲ့ဒါပြောစင်တော့အရိယဘက်ကအဲ့ဒါကြီးကျင်နေတာတော့မှန်ပါဗျာဒီတော့ဥွေးလုတ်ကံလုတ်ထားတော့ဥွေးကြီးလက်ဖြစ်တာဟောလားမှန်ပါအဲ့ဒီဖြစ်နေတဲ့ခကြလားဖြစ်တော့လားဗျာနော်မှန်ပါအဲ့တော့ဟာအရိယဘက်ကိုလုတ်တယ်ဆိုရင်မိစ္ဆာဘက်ဒီကိုသာမှာဟောလားမှန်ပါဗျာမိစ္ဆာဘက်ဒီလုတ်ထားလို့မို့အဲ့လိုမိစ္ဆာဘက်ဒီရဲ့ဘုရားတွေကိုကိုတော်တူတွေကိုဖြစ်စီတာလေတမဥပါရောခင်ဗျားတို့ကလေးတွေမွေးထားတယ်တမကလေးစားနေတော့လည်းဘာမှသိတတ်တာမဟုတ်တော့ဘူးဗျာဘာမှသိတာဆိုကွာလည်းသိဝေဖန်လည်းပြောတတ်တာလည်းတမနာနေကြတော့လည်းကြောင်းထားအဲ့လိုဆိုမသိတတ်တဲ့သူစေပြောရလို့ရင်လုံးလုံးရိုက်မှာပေါ့တော့တမပြောရလို့ရင်လုံးလုံးလို့ရှင်လည်းကောက်ပါပေါ့တော့တကယ်တော့အဲ့လိုကောင်းတာတွေတို့အဲ့လိုရိုက်တာတွေတို့ဆိုတာသူတော့မလုပ်ကောင်းတဲ့အရာပဲတမဟိုဒီကလေးညာအသက်ရှင်လာပါမို့လားဟုတ်လားတမအသက်ရှင်လာပါဆိုတော့သူ့အဲ့ဒီမှာဥရောကကံကံလေးတွေကကိုကောက်ခဲကိုရိုက်ခဲဟာရသူ့မှာမကျေနပ်ဘူးတမမကျေနပ်ပြီဘယ်သူ့အမိန်ဖြစ်တဲ့အတွက်ကလူပြားမပြောဘူးတမလိုက်တာပေါ့နော်တမအဲလိုက်တာတယ်လားပြောတာရေတော့မကျင်တာဘူးအဲ့ဒါသူ့မှာဝူးဝဲဖြစ်နေတော့တမကိုယ်ကမလှမ်းဝွန်သေးရင်မလှမ်းတိုင်သေးရင်မလှမ်းဘူးတမသူ့ကိုကျင်တဲ့ဟာဝူးဝဲကလေးတမအဲသူတို့ကလှမ်းတိုင်နေပြီဟုတ်နော်တမသူတို့ကတခါလည်းပြန်ပြီးတော့လည်းပဲဆန်းကျင်တိုင်နေပြီဆိုရင်သူအဲ့ဒါဆိုရင်လည်းပဲခရောက်ပြန်ပြီးတော့အဲ့ဒီဝူးဝဲကိုယ်အဲ့ဒီအာယုကနှိုးတော့မှာမဟုတ်လားတမနှိုးရအာသာပြန်ပြောပြလိုက်ပါပဲဆိုတော့ပြန်ပြောလိုက်ပါပြန်လှုပ်လိုက်ပါပဲဆိုပြန်လှုပ်လိုက်ဟုတ်လားတမအဲ့လိုဆိုတော့ကိုပြုတ်ခဲ့တဲ့ကံရဲ့ဘူးဘက်ကကိုပြန်စီကိုပြန်ပြီးဒုက္ခရောက်တာဟုတ်လို့သိရတာဟုတ်လားတမဗျာအဲ့ဒါတရားကျင့်တာဗျာတော့ဗျာတမဘယ်ဟာကိုဘာကွာနေပြီးတော့အသာယူလည်းမစင်းစားနဲ့ဟုတ်လားရှုပ်ဝေးကိုလည်းမစင်းစားနဲ့ကျုပ်တို့ဗျာလူချင်းတို့ညီပြချင်းဖြစ်အောင်ဟဲ့ဟုတ်နော်တမကိုစီတော်စီနဲ့ဗီဒီယိုတို့ဆိုရင်စီတော်စီကလည်းသူ့အသာယူချင်တာတမဗီဒီယိုကလည်းသူ့အရှုပ်ဝေးပေးတိုင်တာတမတိုင်နေကြတော့ဟုတ်လားတိုင်နေကြတဲ့လူတွေတိတ်ကုန်ကြရတော့တမဗျာသူတို့လည်းတိတ်ချင်တိတ်ကြပါရဲ့နော်တမအဲ့ဒီလောကဝိညာဉ်ရှာတဲ့အကြီးပြန်ဒုက္ခကြီးဒုက္ခကြီးအဲ့ဒီဒုက္ခကြီးကိုဘုရားနေပြီးတော့အဲ့ဒီဒုက္ခပဲဖြစ်ဖို့လိုတယ်ဟာပါလို့ဆက်ဆိုင်ရပါအဲ့တော့အဲ့ဒီဒုက္ခမရှိရင်နိဗ္ဗာန်ဖြစ်မှာပေါ့ဒုက္ခငြိမ်းတာပေါ့နော်တမန်ဗျာအဲ့ဒုက္ခငြိမ်းအောင်ဆိုလို့ရှိရင်အဲ့ဒီကံမှုနဲ့ဆက်ဆိုင်ရည်ယူပြန်ဖြစ်ရမှာဟုတ်လားတမန်ကံမှုနဲ့ဆက်ဆိုင်ရည်ရာသမှုတရားရဲ့ဗျာနော်တမန်ไอ้ตมุริยะชื่อนี่เถอะที่อ่ะเนาะทุกข์ก็เลยผิดนี่มาเว้ยเนาะใช่มั้ยไอ้ตมุริยะผิดเด้กาลวะกิริตานี่เลยมาเนี่ยหาวปีทอดกูก็เปลี่ยนชื่อไปเสียแต่อริยะแม่ก็มองล่ะใช่มั้ยอริยะแม่ก็ตัวนึงกดแท้ใครย่อตาพี่ใช่มั้ยเออแล้วคือเนาะปีซ้าอยู่เลยบอกเนาะใช่มั้ยครับเออคือดูทุกข์ผิดเลยยาบ่เอาเนาะล่ะผิดบ่ครับဟုတ်အဲ့ဒါဒီရောတာဗျာနေပါဗျာနော်တမပါဗျာဘုရားတော်တော်ဆွေးရို့ဘုရားဘာသာလောက်လာကြတာခလေးကြတယ်နော်တမပါဗျာနေပါလည်းမသိဘူးသိပါမယ်ဗျာမသိတဲ့အတွက်ဘာကျင့်ပါတော့ဆိုနေပါမှမသိဘဲနဲ့ဆိုတော့ကျင့်စရာလည်းမသိဘူးတမပါဗျာမသိတော့ကျင့်စရာမသိလို့အကျင့်ပဲနေပါလားလို့ဆိုရင်တော့ဥပုသောလားလို့လို့ပတိစေရလားလို့လို့ဟုတ်တော့လားနော်ဗျာဘုရားရှိခိုးရတယ်လို့ဘုရားပါဆူရတယ်လို့ဆုံးကရတယ်လို့ဒါကြီးကျင့်တာတွေမဟုတ်လားတမန်ဗျာအဲ့ဒီကမှားရင်နော်မှန်ပါတယ်ဗျာအဲ့ဒါပြောစင်တော့ဒုက္ခမသိဘဲနဲ့ကျင့်လို့ပါတာတမန
တကယ်လို့ကကိုယ်မမရမှုဆိုရင်ဒုက္ခကိုကြောင်တော့ပါတမဟုတ်လားတမဒုက္ခသိပြီးမှဒုက္ခရှိကြောင်ကိုပဲလို့ရတာလေတမဗျာဒုက္ခမသိဘဲနဲ့ဆိုရင်ဒုက္ခရှိကြောင်ကိုပဲလို့ရအောင်တမဟဲ့လို့ဆိုတော့အောက်ကိုကလေးလေးတွေကိုကသိပြီးပြီလေလေလို့ဆက်ဆံတာမဟုတ်ဘူးဟုတ်လားတမသူကကလေးရောနော်တမသူကကွာလည်းအားနေရတယ်လို့မဟုတ်ဘူးလုံးလုံးနေရတယ်သူဆိုတဲ့အခါကျတော့ဟုတ်လားတမအဲ့ဒါကဆိုတော့ကွာအားမမအားဆိုတော့သူတို့ကိုချိန်ချင်းနဲ့ထပ်ပြောနေကိုမဟုတ်ဘူးဆိုတော့နောက်လိုက်တာဟောက်လိုက်တာညီလိုက်တွန်လိုက်တာရဲလိုက်ပုတ်လိုက်တာလုံးပါပေါ့နော်တမတပည့်ကအဲ့ဒါတော့အလုံးနေပါတယ်သူတို့မြောက်ပြီးတော့အမုန်းတင်ပြီးတော့ယုံကြည်တာများပါတယ်ဝေမြောက်ပြီးတော့ယုံကြည်တာတလို့လုံးမုန်းတင်အဲ့ဒါအဲ့ဒါတိုင်းမဟုတ်ဘူးဆိုရင်လည်းကွာဟောတော့မှာတော့ပြန်လာပြရတော့ပေါ့နော်တမဗျာတော်တဲ့ချင်းပညာတတ်တဲ့ချင်းအဲကြောင့်ငါးနှစ်ဟိုကလေးအငယ်လေးဆိုငါးနှစ်မပြည့်ခင်ကိုကြောင်းထဲတာဖြစ်တယ်။ဒါနဲ့ငါးနှစ်ဆိုကြောင်းထဲအဲကြောင့်တို့ပညာတတ်မှာဆိုပြီးတော့ငါးနှစ်အတွင်းမှာတပြီးတော့ကလေးကလည်းအေးတယ်တော့မှာတော့အဲ့ဒီဆယ်ရန်ပြီးဒီလည်းအေးတယ်ဘွဲ့ကြီးရပြီးတော့မှလည်းကိုယ်ကလည်းမလဲတော့တို့လည်းပြီးပဲပေါ့လဲတဲ့ချင်းတာပေါ့တော်တဲ့ချင်းတာတတ်တဲ့ချင်းတာပေါ့အဲ့လိုပဲအဲ့လိုလည်းမကောင်းဘူးတမတို့ဒီကိုယ်ရပေးတာပါတယ်ပါပါတော့တယ်ပြန်ဥရပေးရမပါရင်ပဲတို့ကကိုယ်ပေါ်မှာကြီးနေမှာကိုဟုတ်လားတမအဲတို့မကြီးနိုင်တာတို့ကခင်ဗျားနဲ့ရှင်လိုက်လို့ရှင်ရှင်နိုင်သွားပြီတော့တို့တို့ကြော်လာတယ်ဘူးပဲဘူးဆိုလိုတာတော့တမခင်ဗျားပိုက်ဆံသိန်းတစ်ထောင်ရှိတယ်သူကလည်းသိန်းတစ်ထောင်ရှိပြီတော်ပါတော့တမဘလူအီချင်းဆိုတာငွေကြီးတနာလို့ဆိုတာလည်းပြောရမှာမို့လားတမသိန်းတစ်ထောင်ရှိပြီဆိုရင်ခင်ဗျားတို့သူ့ရဲ့အဖေဖြစ်တဲ့သူနဲ့ဘာနဲ့စေးဆိုင်ကြီးနဲ့နေနေရနေပြီးတော့ခုလေးလည်းလည်းမရှိတော့ဘူးတမကျေရစားလည်းမရှိတော့ဘူးတမမဲသူတို့ကလည်းအယောင်ဝယ်လည်းဖြစ်နေတယ်သူတို့ယောက်ျားကြီးမေဘာရည်ရှိနေတယ်တမအခင်ရတဲ့အကြီးချက်ဒူသားကြီးလို့ပြောကြတယ်ဒါပါပဲဗျာအဲသူကဒါသားကြီးဆိုရင်ခင်ဗျားမြင်နေတော့ပြုတ်လုခဲ့တဲ့ကမ်းကြောင်ဖြစ်ပွားတဲ့ဝိဇ္ဇာပေါ်ရတော့တမဟုတ်နော်တမဟုတ်အဲ့ဒီဝိဇ္ဇာထလာတော့ခင်ဗျားနဲ့တွေ့ရင်ဩဩတမဟုတ်နော်တမဗျာခင်ဗျားနဲ့တွေ့ရင်ထလာတော့တမဘုံမချောက်ကလေးနေအောင်လေไอ้ดอกอย่าพี่วะพี่ไม่มาได้นี่โอ้ยไอ้ดอกล่ะก็บอกว่ามีมาล่ะไอ้ดอกทําไมโอเคใช่ครับรู้ว่าไม่เกี่ยวเนี่ยพี่อืมเกี่ยวเลยไม่เอาก็ไม่มีสิ่งเดียวกันเลยหมดมีสิ่งนี้ครับถูกต้องครับโอเคพี่ทีนี้เราสอนพี่อ่ะครับปุ๊บๆก็บอกสอนได้เลยจ้ะต่อพี่แล้วทีนี้เนี่ยเสียพ่อก็ဖြစ်တယ်ကြောက်တယ်ပြဖို့ဘုရားဆက်လို့ဒီတော့နော်မိဖို့ထားရောက်နေတယ်ဒီမှာရေကျုပ်ကဘာမေးနိုင်တယ်လဲခင်ဗျားတို့အတိတရားပဲမေးနိုင်တယ်အတိတရားတွေအကျိုးမေးနိုင်တာပေါ့ဒီတရားဆိုတာကပိုက်ဆံရှာပြီးမေးရတာလည်းမဟုတ်ဘူးလေတင်ပါအတိဖြစ်တဲ့အရာကိုစကားလုံးလုံးပြီးပြောရတာပေါ့တင်ပါဗျာအဲ့လိုဆိုလဲခင်ဗျားတို့ကိုအတိပေးရတာဗျာနော်အတိပေးတဲ့လူမရှိရင်ရတယ်ဒီရမှာလားပြရမှာလေအဒီပေးရလို့မရှိရအဒီရမရမှာဆိုတော့အခုလို့ဘုရားတရားတည်တဲ့သူဆိုလဲကြုတ်ရှိတာပါမှန်ပါတယ်ဟုတ်ပါပြအကျိုးရှိတာဆိုတော့ကျုပ်ကနေပြောအဒီပေးရတာဗျာနော်ဟုတ်နော်အဲ့လိုဆိုတော့ခင်ဗျားတို့တွေ့ရင်လည်းပဲတွေ့တာလည်းပဲဒီနေ့မှ24နာရီရှိတယ်ဆိုရင်နာရီ20တော့ကျောင်းနေကျုပ်တို့နဲ့တွေ့ရမှာမဟုတ်ဘူးမဟုတ်လားမှန်ပါတယ်တွေ့လို့ပြောရတာပေါ့နော်เนี่ยล่ะจ้ะเลยเปียมาดิมามามาชูมาชูรู้อ๋อมามาชูรู้ปัดเทรู้ဟုတ်လားညလိုက်ပါရဲ့ဗျာသူတို့လာကြတယ်ဆိုရင်မလာကြနဲ့ကြော်ပြောတယ်မှန်ပါဘာလို့လာမှာတော့အဲ့ကျုပ်ကလည်းသိသေးတာပဲမသိမသိတာပဲဟုတ်တော့ဟုတ်ပါဗျာတကယ်တော့ကျုပ်လူအရင်ခင်ဗျားတို့အခုညတောင်းมาပါလို့ကျုပ်တယ်မှန်ပါဘလို့အလုံးလုံးမတောင်းတာပါလို့ဟုတ်တော့နော်တင်ပါဗျာ
အနာလို့တောင်းတာမဟုတ်ဘူးလို့နော်သူသမီးရမာလိုက်တယ်တဲ့ဟာကိုရဲကိုကျော်ဦးကပြောတယ်နော်ကိုကျော်ဦးကလားတွေးမလားမသိပါဘူးမချူပါဘူးသူသမီးကတနေ့တနေ့လှုပ်လှုပ်တာနှစ်သိန်းလောက်နှစ်သိန်းလောက်ရတယ်တဲ့အဲမှာဒါမလို့တသိန်းလောက်တသိန်းလောက်ခွန်ကြီးကိုလှူပါမယ်เออก็น่ะเอออันนี้กูซ้ํามาလို့ပြောတယ်တဲ့ဟုတ်လေခုတယ်ပါဘူးกว่าလို့ဟောပြောလေရတယ်เนาะဒါသူ့ရဲ့ပုံစံတသိန်းလောက်မလိုပါဘူးလို့ဘာလို့ဆိုတော့ငါဆေးကူတယ်ဆိုတော့တော့ကုန်ပါလေဟာလို့ဒါအဲအဲကြောင့်မလို့ဒါကြီးကိုစိတ်ဆိုင်မနေနဲ့လို့ဟုတ်တယ်မဟုတ်เนาะသူတို့လည်းပဲကျွတ်တို့တည်ရင်တနည်းနဲ့ဆက်ဆံနေတာကျွတ်တို့လည်းသူတို့တည်ရင်တနည်းနဲ့ဆက်ဆံနေတာဆိုတော့တကယ်လို့အဲ့ရင်တော့အကူညီပေးပါပေါ့เนาะပြန်ပါပေါ့ဗျာကဲဆိုရတော့ငါရကုန်သွားကျင်တဲ့ခွာကားလေးတော့ပြီးတော့ဟာလို့ပြောလဲပြီးပါပေါ့တော့တို့ပြီးကြပါပါခင်ဗျာကျွတ်တယ်မတောင်းဝန်းကြလည်းမရှိပါဘူးเนาะပြန်ပါခင်ဗျာအဲဆိုလို့ရတော့ဩသူဘယ်နှခေါက်တော့ငါပို့ပေးပြီဟာအဲလို့ဆိုရင်တော့လည်းပဲအဲသူတောင်းလို့လွယ်တိုင်းခဏခဏတောင်းနေလို့တော့ပဲခိုင်းပါတော့ကျွတ်လည်းပဲကြည့်ရမှာမဟုတ်လားပြန်ပါပါခင်ဗျာအဲကြည့်ပြီးတော့ပြင်ပြတဲ့ဟာသူတို့ဒီလိုလာကြတယ်ပေါ့เนาะလာကြတယ်ဆိုလည်းပဲเป็นมานานพอล่ะเจ้าคิดแล้วแหละตะกี้ก้าวเนี่ยคิดไม่ถูกหรอกดิถูกดิฉีดได้คือสวยปูไม่ก้าวแล้วมาเนี่ยดูดิถูกดิมันเลยสวยเฉยตะคันเนี่ยตะยินเนี่ยตะยินนี่ฉะท้ายอยู่เนี่ยถูกดิฉะนี่มันสึกแล้วดิฉะเนี่ยนี่เหรอเนี่ยเออหลุดออกได้หลุดออกจ้าแหละใช่ป่ะถูกดิคุณฉะท้ายอยู่สึกตักกันล่ะสึกตักกันฉะท้ายเออไอ้หลุดสวยแต่ขาจ้ะเหรอย้อนเหมือนสวยอ่ะใช่สวยอ่ะခံကြည့်ဆိုတော့ပြောဆိုကိုယ်လည်းအဲ့ထဲနေရတာဆိုတော့ကိုယ်တည်းလည်းမအောင်တော့ဘူးလို့ပြောနိုင်ဘူးတော့ဘာဖြစ်လဲတော့ဘာသွားလဲသွားပေါ့ဘာဒေတော့လည်းဘာတို့အောင်ရသေးတယ်ဆိုတာကျွတ်တော့မသေးသေးလို့နေနေရရင်မှသိရလဲဟုတ်ပါဖြစ်မှာဒုက္ခတွေမလူရောက်မှာပါဖြစ်မှာလည်းပေါ့နော်သိရင်ရသေးဖြစ်နော်သိရတယ်အမှန်တော့ဆိုရင်ဇာတိပူဆွေးဇာတိငုံကြွေးဇာတိကကျွတ်တော့မသေးခင်ရှိတာဟုတ်တယ်တမန်ပါဘုရားကျွတ်တို့ခုဖြစ်နေတဲ့ယောဂလိုပဲတမန်ဟုတ်ပါဘုရားကျွတ်တို့ဒီအာဘာရေဟူယောဂဖြစ်တယ်လို့ဟောတော့ဘာရွေးတဲ့ယောဂဖြစ်တယ်လို့မျက်စိမိတ်လို့မရတဲ့ယောဂဖြစ်တယ်ဆိုတာဒါကယောဂဟုတ်ပါဘုရားယောဂဆိုတာတကယ်တော့ဧည့်တယ်ပဲဗျာနော်ဟုတ်ပါတယ်ဘုရားကျွတ်တို့ဧည့်တယ်မဟုတ်လို့ရှိရင်အစတုန်းကမျက်စိမိတ်လို့မရတာလည်းရှိမှာပေါ့နော်ရှိတာပေါ့ဘုရားကျွတ်တို့ရှိတာနဲ့အတူရဲ့ဒီမေလိုမရတာလည်းရှိတယ်။ဘာရွယ်မရွယ်အောင်နေလို့မရတာလည်းရှိတယ်ဆိုတော့ဖြစ်မှာပဲဟုတ်လား။ဖြစ်တာဟုတ်ဖြစ်။အဲ့လိုမို့ဘောကနေညွတ်တော့တော့ရှိနေကြလားပြီ။တင်ပါ။ငါဘာရွယ်သွားတယ်ဆိုတော့35ရက်ရှိတယ်ပေါ့။ရှိ။ဟုတ်တယ်မလား။တင်ပါဗျ။ဆက်တူအဲ့လေဗျာတော့ဟုတ်ပါဘူးခင်။အဲ့ဒီအဲ့လေပြန်သွားဖို့ရံအတွက်ဆေးဆရာတွေကိုသွားပြီးစရလား။ကဲအဲ့ဒါလေးကိုနင်ထုတ်ပေးကြတော့ဟာနဲ့။ပြောတဲ့အခါကျတော့လည်းစီပြလိုက်ကြတာမဟုတ်လားဟုတ်ပါဗျာကဲသူတို့ကသူစီတော့မှန်တယ်ကောင်းတယ်ဆိုရင်ပြောက်သွားမှာပါဗျာသူတို့လည်းတော့ပြန်ပါဗျာပြောက်မှာပါအေးတကယ်တော့မရွက်တော့ပါဘူးဗျာဟုတ်တယ်တကယ်တော့အဲ့လိုမျိုးလို့ဖြစ်တာဒီယောဂဗျာဖြစ်တာတကယ်တော့လူမဟုတ်ဘူးဗျာနော်ပြန်ပါဗျာဘယ်ကြီးဘလောက်နာကျင်တာခေါင်းကြီးဘလောက်တက်ချင်ကြိုက်ဟုတ်လားပြန်ပါဗျာပိစာယောဂရတဲ့ပြီးတော့အသေးကိုအဆုတ်ကိုဘလောက်ပဲဝင်ပြီးတော့တရားလို့ခြင်းလို့ဒုလည်းယောဂပဲရတော့ဟုတ်ပါရဲ့ဗျာဒေသာလည်းလူမဟုတ်ဘူးပြန်ပါအစိုးယောဂလည်းလူမဟုတ်ဘူးပြန်ပါဟုတ်နော်ဟုတ်ပါဗျာသူအပြင်းပါနေပြီးတော့အကြောင်းမသိတာနဲ့ကျွတ်လို့ရဖြစ်ရတယ်ဆက်ပြီးကြတာဒီထဲကိုအစိုးယောဂလို့ဒီဝီယောဂလို့ခိုင်ဖြစ်လာတော့ဟုတ်ပါဟုတ်ပါရဲ့ဗျာဟိုဒါသူကဧည့်တယ်ဟာလို့လူမဟုတ်ဘူးလို့ယောဂပေါ့နော်ပြန်ပါဧည့်တယ်ဖြစ်မယ်အဲ့ဒီဧည့်တယ်ကိုပြန်သွားဖို့ရန်အတွက်ကောပြောတတ်ဘူးလေတင်ပါပြောတတ်တော့အဲ့လိုပြောတဲ့အလေးအကျင့်ကိုလုပ်နေရတဲ့လေးကျင့်ထားတဲ့သူတွေဆရာတွေဆရာဝန်တွေမဟုတ်လားဟုတ်ပါဗျာအဲ့အဲ့ဒီဆရာတွေဆရာဝန်တွေရုပ်စင်လုံတမ်းရအကျုပ်ဒီလိုကြီးဖြစ်နေတယ်ဗောနောတင်ပါပြောလိုက်တော့သူတို့လည်းအဲ့ဒါကိုလုပ်ပေးလိုက်တာဗောနောတင်ပါအဲ့လိုပဲလူနဲ့ယောဂကိုခွဲကြဗျာနော်တင်ပါဗျာခွဲရမှာပေါ့ဗျာယောဂဖြစ်ပြီဆိုမကြောက်နဲ့တင်ပါတော့ခန္ဓာရာရရဆိုးလို့ဆိုရင်တော့အင်းဒါရရဆိုးတဲ့ဟာလို့တော့အောက်ပြရမှာပေါ့နော်တင်ပါတယ်ဒါထောင်ရမဆိုးနိုင်ဘူးတင်ပါတကယ်ကိုထောင်ရတော့မဆိုးနိုင်ဘူးဒီခန္ဓာချက်ကတော့
Take Kanaya be by and Kanaya, Yabyan of Dana. Yaw Dwa be now, Erika Raja to Gulum of Yan and Lion, Yaw Raya. At Gulum Yan and Lion, the Roma, I did that. Elusia, no. Elumil Yoga, Lumho, Lumo, Luma, Lumo, Lum, Luma, Vienna. Okay. Yoga, Lumho, the low. A good hour of your day, Nedudo Tikani Lomyoja Haria Lever. Lumo, yeah. No, Maria. Lumo area. Goya, Baba Mazia Kama. Care, Tone, Mone. Care, Yoja, Mijamola. Maria. Me Guga, if you like Lulu, hold on, no? Tell you how good you are. Any yoga when you are. A yoga was a gilda yoga. The American gilda body less of a bobo. Gilda borrowed the ayoga. Go yet, the Weber could have eat tea lemon. There are the Karekusigan Tala. Common in Tala. A common in Tala, Kazadi Sagan, the Karebio, like a sheer one. Machine, you are there. Hold the machine. Do you let me on your man? The video let a hanga dam, yeah, to come here on your house. We better no. Go say, can we be here for not to be here? Like the video let me on your chimney. Hold there, hold there. The bumming lady, a buen, need a moon, need a fear. Only an alia of here. I don't have Vantage Mar, hold on, no. I won't go to your old Tul Taja Mar. ตะเกยจ้ะတော့ตะลูหุบหูยาဟုတ်ပါဗျာဟုတ်ပါလူမဖြစ်တဲ့ယောဂပဲသူလေဟုတ်ပါဗျာသူလူမဖြစ်တာဆိုတဲ့ခါကျတော့လူမဟုတ်ဘူးเนี่ยအခွဲလို့မရအောင်ရှင်ဟုတ်တယ်ဗျာအခွဲတတ်ကြအောင်เนาะဟုတ်ပါဘူးအာဟုတ်ဟာတို့ကလူဟာလူဆိုတော့လူချင်းလူဟာတော့ပြီးလဲနေအောင်ကိုနေရမှာဟုတ်တယ်ဗျာအဲ့လူဖြစ်တဲ့အတွက်သူမပြီးလဲတဲ့အနိုင်နဲ့အဖြစ်ကြီးဟာငါ့လေးကိုရောက်လာပြီဆိုတော့ ငါလည်းဝိပက်ရှိတော့ငါမပြေလဲလို့တော့ဘာရအောင်လဲငါလည်းပြန်ပြီးမပြေလဲလောက်ပါဘောဆိုပြီးတော့လောက်လိုက်ပြီးတော့အဲ့ဒါတော့ဟောကိုဖြစ်သွားပြီလို့ပြောဟောပါတော့ဟုတ်ဘူးတကယ်တမ်းကတော့အဲ့ဒီဝိပက်ကလည်းကိုမို့တယ်လို့ကံကလည်းကိုမို့ကံကိုလည်းအနတ္တလို့ပြောကြတာဗျာနော်တင်ပါဗျာဖះကံကိုဒုက္ခလို့ပထမပြောပြီးတဲ့နောက်ပိုင်း တခါငားရမြောက်နေကြပါအနတ္တလက္ခဏာသုတ်တံဟောတဲ့ခါကျတော့အဲ့ဒီဟောပြီးသားဖြစ်တဲ့ဒုက္ခထိုက်တဲ့ဟာတွေကအနိစ္စတွေဘောဒုက္ခတွေဘောအနတ္တတွေဘောနဲ့အဲ့ဒီတန်နေပဲသူအနိစ္စဒုက္ခအနတ္တပြောတာဗျာနော်ဟုတ်ပါဗျာအဲကျုပ်တို့ဒီတော့ဟာတာဘုရားဘာသာတော့သဗ္ဗေဓမ္မာအနတ္တသဗ္ဗေဓမ္မာသဗ္ဗေသင်္ခါရအနိစ္စနဲ့လို့ဟောအဲ့ဒါအတိအကျတော့အတော့ကလည်းထပ်မတိုင်ခင်ကြည့်ရမားခဲ
Ya ma. Ya sura ya no. Okey, ya ada sura bu. Wah demi huna mi kuih sama. Eh hobi. Ini si si bila kan? Ini miyang lagar nene yar bu. Siapa? Kau ni si lekang tua ibu puna. Kau. Baru terlalu. Kau kau ni walau mana. Siapa? Siapa kau ni ada? Jom majiba. Majde. Majde dia. Majde dia tinggal. Okey lah. Kau ni majiba, kau ni. Kau ni kau ni dia. Okey lah. Okey lah. Majde lekang dia. Mấy đó bị gì à? Mấy đó bị gì nó nên là con mà luôn. Con to luôn à? Khai em mới giàu làm gì à? Khai em mới giàu bố luôn, biết cha làm gì? Cũng như gì cũng mới giàu là mới giàu. Mới giàu gì? Bỏ lao bỏ, nên nên lý vào đấy. Sợ cái lông đã thâu sạch lọc lì bùn à? Sợ mấy đẹp gì đi nhỉ? Cái đó sợ mấy đại là. Mấy đẹp gì à? Mấy đại là gì à? Phun lên phun này, phun lên phun này phía. Ở đây nó đó con ta là lưu vô hả bọn ta. Nhà này rồi, mình đi đủ ngọt xem bây giờ.
နေနေတော့နေလဲနေနေဘာလောက်စံတော်ဝါဒါလေးတော့တိုက်ပေါ့ဘာလို့ရောင်းနေတာဟာနေဘူးလို့ရောင်းလာတယ်ဟုတ်တယ်ပြန်ပြန်လို့ရောင်းတော့မှဆိုလို့ဟုတ်တယ်အဲ့လိုလဲပြောချတယ်ဤပြတရားတော့ဘုရားတို့ရအောင်လုပ်ကြရအောင်နော်လုပ်အောင်ပါဗျာကျိုးစားနေရတာပါဗျာဘုရားတို့ဘုရားဝါဒါလှုပ်လာခဲ့တာရာနော်ဟုတ်ပါဗျာဘယ်သူမှမရဘူးကျုပ်တို့ရဲ့ဘယ်သူမှကိုဒီတရားကိုမခေါ်တာအရှင်ဘုရားလေဟုတ်ဟုတ်တယ်ကျုပ်တို့ရဲ့တကယ်ကိုအညာသားလူပဲအညာသားလူပဲစာသင်တော်ကလည်းဟုတ်တော်တည်ပြန်တာမဟုတ်ဘူးအင်းမဘုရားတို့ဘာပြောတယ်လို့ဆိုတာသိအောင်ဖတ်လို့ရတယ်တော်ပြီပေါ့ဆိုတော့ဟုတ်နော်အရှင်ဘုရားကျိုးစားရတော့တပည့်တော်တို့သိရတာအဲ့လိုကနေမှတကယ်ကိုကျုပ်တွေဘယ်နဲ့ဓမ္မသရိယာတောင်ပြီးတဲ့ဆရာမရောက်မှနေတာကြီးဥစားတော့ထွက်တာအဲအဲ့လိုတော့ထွက်လိုက်တဲ့အခါကျတော့တော်ရဲမှာတော့တကယ်ယူသားသားလေးနေတာငါတီလာနဲ့ပဲငါပြေစော်နေမယ်ဘာသမာဓိဖြစ်တဲ့အားတွေမှငါမကျဘူးတရားတွေမှမကျဘူးအဲ့လိုနေရပေါ့နော်အဲတီလာနဲ့နေတာတော်တော်ကောင်းတယ်အင်းပါဗျာဘောလို့ဆိုတော့ဒါဘောလို့လို့ရတာတော့ဒါဘောလို့မလို့ရတာတော့အဲ့ဟာသမာဓိဗျာအင်းပါဗျာတီလာကိုပဲငါတရားကိုရှောင်တယ်ဘာလို့ရှောင်တာတော့ငါတရားကိုဆောင်တယ်ဘာလို့ဆောင်တာတော့ငါတရားကိုယူတယ်ဘာလို့ယူရတာတော့တရားကိုငါပေးတယ်ဘာလို့ပေးရတာတော့ဒါရတကယ်အကြောင်းရှိတာတွေပဲမဟုတ်လားရှိတာပေါ့ဗျာရှိပြီဘာလို့ပေးရရှိပေးလိုက်တာပဲဘာလို့ပေးရလဲဆိုတာအဲ့ဒါကိုအယူရရှိယူလိုက်တာပဲဟုတ်တယ်ပါနော်အဲ့လိုဆောင်ကြည့်ရရှိရင်တို့ဆောင်ကြည့်ဖို့တင်ထားတာပဲဆိုဆောင်ကြည့်လိုက်တာပဲဘာလို့ဆောင်ရတာလဲလို့မသိဘူးမသိဘူးအဲ့လိုဒါပြုလုပ်ရရှင်လည်းပြုလုပ်တာပေါ့နော်အင်းပါအဲပြုလုပ်ရလင်းကျင်ကရနေလို့မလို့ပြုလုပ်တာပဲဖြစ်တော့ဒါငါမလုပ်ရဖြစ်ဘူးကဒါအလုပ်မှဖြစ်မှာဟာပေါ့နော်မြန်ပါဗျာကိုကိုကိုရှော်တယ်လို့ကိုကံကိုဆေးတယ်လို့ဆိုရင်တော့ပါပဲတီလာအဲ့လိုတွေပဲမဟုတ်လားဟုတ်ပါဘူးဗျာဒါငါမလုပ်ရဖြစ်မဲ့ဟာတွေဟာပေါ့နော်အင်းပါအဲအဲ့လိုမျိုးလို့ဆိုရခါကြသူဟိုကဆေးရရှိရင်ဆေးလိုက်တယ်ဆေးရမရှိတဲ့အိမ်ဆိုရင်လည်းကံကိုပြစ်ထားခဲ့တယ်ဟုတ်တယ်လားနော်အင်းမတကယ်ကြတော့ဘာဖြစ်လို့ပြစ်ထားရလဲဘာလို့ဆေးရတယ်လဲဘာလို့ဝှက်လျှော်ရတယ်လဲဘာလို့ဝှက်မလျှော်ရနေပြစ်ထားရတယ်လဲရှိရမှာပေါ့နော်အင်းမတကယ်ကိုကိုယ့်နဲ့ကိုအကြောင်းရှိတယ်နော်အင်းမရှင်အဲရှိတဲ့အကြောင်းကိုသေးသေးချာချာလေးသိပြီးတော့တခါလည်းမလုပ်ရတာပေါ့နော်အင်းမဗျာကဲဆိုကြပါစို့နိုင်ငံရေးသမားကြီးဖြစ်တဲ့ဘုရားကြီးတော်တော်တင်ပါဗျာမဲသူ့ကိုသူချော်လာတယ်ဗျာတင်ပါညကလေးနဲ့ပြတပည့်တော်နဲ့ရတယ်ဟုတ်တယ်သူအင်းကြီးတွေကလည်းသူချော်လာတယ်ကလေးတွေအဝစားလဲသူချော်သူတို့လည်း80နာတော့ရောက်နေပြီထင်တယ်86တော့မှနေပြီဗျာ80နာရောက်နေပြီအသက်80နာရောက်တဲ့အချိန်ထိသူ့လည်းမိမလည်းရှိသေးတယ်ဗျာတော့ပြန်သားသမီးလည်းရှိသေးတယ်ဗျာတော့ကဲအဲ့ဒါတွေကိုတကယ်တမ်းဆိုရင်သူ့ကိုမှမခိုင်းဘူးဗျာတပည့်တော်အဲဒီအတိုင်းလေသူမိမရပြီသူသားသမီးတွေရှိပြီကလေးကကဲဟိုလိုဖြစ်လိုက်ပါပဲသူတို့အဲဖိုးတို့ဆိုလားမောင်ဖိုးဟာကိုရောကဘဘောကကိုသူ့ရဲ့တကယ်ပဲကြီးရှာလေးတာလေးအောက်ထမ်းအဲဘယ်ကြီးရှာလေးမောင်ဖိုးဟာသူ့ရဲ့ဘာထင်စားရမှာမသိဘူးဟုတ်တွေ့ပါရေချိုးလို့ရှိရဲ့ဘာမှမပြောဘူးဘူးလဲဆိုတော့လဲဟာဘူးဒီတက်ခွေလေးတာထားခဲ့ပြီတော့သူပြောတာကလည်းဘုန်းကြောင်ရောက်လာတဲ့ခါပြောတာအေးလို့မေတ္တာတော်မလားဟုတ်တယ်တဲ့ဒီမှာတော့ဖွင့်ဝါဘာလို့ကြွေးရဦးလဲတွေ့ဖို့လုံကြွေးရဦးလားဆိုတခုပဲရှိတယ်ဟိုချင်းတော်ပါနေနေတဲ့အဲတော်တန်းတာတာပြုဆရာတော်ရှင်ဦးတမတာလားဟုတ်တမတာအဲအဲ့ဒီဦးတမတာတေတော့မိုးရွာမှာနေလို့လားမိုးရွာမှာနေတော့ညူယူလာလို့ဟုတ်ပါရဲ့တဲတဲဟွာတော့မှာဘူးရုပ်တော့တဲဟုတ်ပါဦးတောင်ပြင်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 းတဲကိုတောင်ပြင်းတောင်ပြင်းထဲမှာမိရှို့တာသူကအဲ့ဒါမှာဟိုလိုလာပကြီးဆွဲအဲပကြီးဆွဲရပတ်စံနေမြင်ရတာပေါ့တော့ရပဲရှိဖေအဲ့ဒီခါကြပါသူ့အိမ်ကိုသူ့မိုးလေးမိုးပေးတာလေဟုတ်ပါဘူးဘာလို့တခါပဲအဲ့ဒီခါပဲခါတယ်ပဲ
သူအဲ့ဒါပဲလုပ်ခုတယ်တဲ့အဲ့တော့သူ့အမတွေလည်းတော်လိုက်တာတဲ့သူညီမတွေလည်းပေါ့နော်တက်လူပြိုကြီးလားအရှင်ဘုရားအဲ့တော့လူပြိုကြီးရဲ့ဩအခုတော့အိမ်အောင်ကြာသွားပြီဟုတ်တယ်ကြာတော့ကြာသွားပြီဟုတ်ခုအိမ်အောင်ကြာတာကတော့အိမ်အောင်ကြာချင်တဲ့လူတွေကြာတာလည်းမဟုတ်ဘူးအဲအနေနေသွားတဲ့လူနဲ့ကြာသွားတာဟုတ်တယ်နေနေလည်းကြာဟုတ်တယ်သူကရန်ကုန်ကိုထွက်ပြေးနေရတာဟုတ်ဗျာဟုတ်ပါဗျာအဲလို့ဆိုတော့ရန်ကုန်မှာကြတော့အိမ်လည်းမရှိဟိုလည်းမရှိပါလားမှန်ပါအိမ်မှာစစ်ကောင်စီကစစ်အဲစစ်ရဲ့ကောင်စီချုပ်ဌာနကြီးဖြစ်တဲ့ရုံညိုပြစ်ထားခဲ့တာပါလားမှန်ပါအဲပြစ်ထားခဲ့တော့အိမ်မှာသွားနေချတာလေမှန်ပါအဲသူတဲ့အတူနေတဲ့သူတွေမှာတော့ဟိုဘူးတယောက်ရဲ့သမီးလည်းပါတယ်တဲ့မှန်ပါအဲသမီးကလည်းသူ့ဖေဖို့ကလည်းနေပြီမှန်ပါအဲသူယောက်ျားလည်းပဲကိုယ်သာလို့လားတေးသာလို့လားမသိဘူးရှိဘူးအဲသူသားလေးတယောက်ရှိတယ်အဲသူသားမိလေးနဲ့သူတို့နဲ့နေနေကြတာအိမ်ကြီးကလည်းနေလို့လားတိမ်နဲ့ဖြစ်နေလို့လားမသိပါဘူးအဲသူသားလေးကိုတိတ်ချစ်တယ်ဟုတ်အဲဒီညီမသမီးရဲ့သားလေးကိုဟုတ်အဲဒီကလေးကလည်းသူ့ကိုအဖေအဖေတဲ့နေရာကိုဩကိုဖုန်းကိုဖုန်းဟုတ်ပါဗျာဟုတ်ရဲ့အဲအဲ့လိုဆိုတဲ့အခါကျတော့ဒီလေးချင်းရကနေပြီးတော့တို့မင်းနေနေကြတာဟုတ်ဟုတ်အခုတော့ထဲရောက်နေကြပြီ။အော်ထဲရောက်နေကြပြီဆိုတော့အဲ့သမီးကတော့ဝင်းမရလေလားမရလေလားမသိပါဘူး။ဟုတ်လား။ခြေထားတော့နေဆုံးအောင်ဝင်ရပါလေ။ဒီမှာကြောက်ချာလုံနေတယ်လေ။ပြောတော့မကြည့်ဆွဲနေတယ်ပေါ့နော်။ဒါလေးကလည်းအဲ့လိုပဲမကြည့်ဆွဲနေတယ်ထင်တယ်။ဩဒါလေးကကြည့်ပြီးချင်တယ်နော်ရှင်ပြ။ကြည့်ပြီးကြည့်ပြီး။ကျွတ်တော့စသီးတော့ကို15နှစ်ရှိပြီ။ဩတင်ပါเออหลุเสร็จแล้วตะเกงกูก็ตาละขึ้นตาละตัวเอลัวนี่มาหลุยันหลุสัดไล่ตาเนี่ยแล้วตัวเล็กๆมาขึ้นมาแล้วเนาะมาเผียแกหลุขึ้นมาจ้ะตันยอเซนนี่เนี่ยป่ะเผียหลุนี้ขึ้นตัวเออสรุปแล้วบาว่าตัวอะหลุลุตัดได้หลุอ่ะไม่เข้าตาจุ๊จ้องโหไล่ล่ะတော့ดูไล่ล่ะเผียสิเนี่ยกูสู้อ่ะหนีเปียวไข่ตาเนี่ยเปียวเอไล่ล่ะป่ะกว่าหลุสรุปတလားတော့ဘုန်းကြောင်နေမယ်လေဘုန်းကြောင်နေမယ်ဆိုနေတလားတော့ပြီးတဲ့ခါကျသူ့ရဲ့ဆရာစီကိုသွားမယ်တဲ့သူ့ဆရာဒီဘန္တရာကျောင်းမှာသူ့ဆရာလည်းအဲ့နဲ့မတည့်သွားပြီးတော့သူ့အတင်းတညင်ဘက်ကိုဘုန်းကြောင်ကသွားတယ်ဘုန်းကြောင်ရဲ့15ဧကကျဲ15ဧကကျဲအဲ့ဘုန်းကြီးလည်းအရက်ပဲအမြဲတမ်းတောင်းနေဆိုသူကအရက်တွေပဲဝယ်ပဲသူတို့အရက်ဘက်ကလို့ပြောတယ်ไปดีละก็ละติวะจะเช่นนี้ซูเออตัวจะเช่นละก็สัตว์ตัดได้ไอ้พวกเนี้ยอ๋อแต่อย่างว่าเนี่ยไม่ติวะตุยะตีมล่ะไม่ตีหรอกนี่ตัวก็ละแยกเวไปนะแยกติดตาขอเนี่ยกูปี้เลยเออถูกป่ะเนาะก็เลิกไปเนี่ยละไปเออกูเลยไปต่อเอาเนาะบ่ได้แต่บ่อ๋อเออไม่เกี่ยวละกับเตียก็ละวะนี่ถูกเด้ကျွန်တော်ဆွေးနွေးပြလဲအတိုင်းအတော်လေးပဲနဲ့တွေ့ရတယ်ဆရာတော်ဖြော်ရည်လေးတုံးတုံးလေးပုံဟုတ်ပြီလာတော့ပါတော့တော့ချင်တယ်အဲအဲ့လိုဖြစ်တာပြာနော်အဲ့လိုဆိုလို့လားတော့ဖြင့်ရင်းနှီးသွားရနေပြီးတော့ဆိုင်ဖြစ်တာဟုတ်ပါပြီတာတော့ကျင်တော့ရင်းနှီးဘာမှသူပဲဆန်ရအောင်လည်းမလုပ်တော့ဘူးအဲသူကြီးဆွဲတယ်သူဆွဲတာပဲကြီးဟိုကြောင့်ဆိုလို့ရှိရင်ဘောကပြောတယ်မနဲ့မင်းမနဲ့ခင်းရတော့ငါ့ကိုဆွန့်ချက်ကြွေးဆွန့်ချက်ကြွေးအလုံးလောတာအချိန်ပိုးနေတယ်ဆိုရင်တဏှာကြီးလောက်ပိုတယ်ဆိုရင်အဲ့ဒီတဏှာကြီးလောက်ပိုတာကိုတွေ့စီလဲတွေ့စီလဲကြာအမိုက်ကုန်းရှိဘူးလို့ဆိုရင်လည်းပဲဒီမှာကုန်းလေးဖြစ်နေဆိုရင်ဖြီးကျင်းလေးတွေဖြစ်နေတယ်ဆိုရင်ဖိုးအဲ့လိုပြောအဲ့ဒါကတော့မင်းငါ့ကိုလုံကျွေးပြူတဲ့အချိန်ပဲလို့အဲမင်းကနေပြီးတော့မနက်စာလန်ငါ့ကိုကျွေးပြူပြီနေလေတာနေလေအနေစာလဲကျွေးပြီဆိုမင်းလဲနေစာစားဖို့အတွက်အမေညာစားဖို့အတွက်ချမ်းသာတယ်။အဲကျန်တဲ့မွတ်တဲ့အနေဟိုပဲဆိုရင်မင်းလုချင်တာလားလုံနေတော့လို့ပြောခိုင်းတာ။ဟုတ်ရာတော်ပကြီးဆွဲထွက်တော့။ဟုတ်။ဘသူ့ဘာခေါ်ကောင်းအောင်ပြောခေါ်အောင်တော့မသိဘူးသူက။အဲတော့ကြီးဆရာကြီးဖြစ်။သူပြန်တော့အဲ့ဘကြီးကားတွေတိုင်းထားခဲ့တာ။အော်ဒီလည်းပြတော့။ယူတော့အဲ့ဘကြီးကားတစ်ချက်ကိုအနည်းဆုံးတစ်ထောင်ပေးတယ်။အဲ့တော့ဘယ်သူတောင်းအောင်နေနေဖို့တောင်းပါလေဟုတ်တယ်နော်ပါတယ်
ยูลาวดูมายูลาวอ๋อป่าแล้วกูไม่ดีกูเลยอยากจะเนาะบาตั่ซ่เลยแล้วจริงๆไอ้ซ่าเออเออเออแล้วบาแล้วไม่ดีอ่ะแล้วบาตั่ซ่เลยบาบาชิชิแล้วซ่าเลยแล้วไม่ดีเออดูไอ้เหลียวหมู่เว้ยซ่าล่ะเว้ยแล้วดีกว่าอ๋อเออยาเออลูกยาเนาะสรุปแล้วอนุปัญญาตัวอ่ะบาว่าไม่ดีกูเลยที่จะสรุปอ่ะกูสู้รู้แล้วบาทุกวันอะ64นี่ล่ะพี่นี่ครับเนี่ยดูเนี่ยบ่สั่นเลยไม่ใช่หรอกดูเนี่ยเอ้ยไดมอนด์ดูบีก็ฉะละซวยแล้วสิตะไดมอนด์ก็ต้องยาละวะเนาะโหเลยจีก็ได้ฉะซวยไปแล้วสรุปสิงกูตะนี่เราก็จะเอาต้องสู้อะไรใช่มั้ยอ๋อจะเสร็จพี่บ่อืมจะอยู่เออเดี๋ยวเราจะเอาดาวสรุปเนี่ยซวยตาเลยอ่ะอสานาเลยมันชื่ออะไรไม่รู้เออเดี๋ยวเราจะเอาดาวสรุปเดี๋ยวเราจะได้ขาจะแกซวยบ่าวเปียซะตัวนี้ขาชะไปซวยแล้วเดี๋ยวน่ะพี่ด้วยแล้วที่อาจารย์เนี่ยมันเนาะเนี่ยเราเลยป่ะเนี่ยเออเจ้าเจ้ามันลานี่เลยสลัดออกเลยสลัดออกลานี่เหรอสแกงอ่ะโอ้มีบาเรกูอะไรဖြစ်တယ်ဆိုတော့စက်ကြာဆရာတော်ကြီးဆိုလာအဲ့ဒီဆရာတော်ကြီးတည်တဲ့ခါကျတော့အဲ့ဒီဆရာတော်ကြီးရဲ့အထုပတိဟောတော့ဟိုမှာရုပ်ပုံကိုအဲ့ဒီဆရာတော်ကြီးရုပ်ပုံဆွဲရမှာပေါ့ခိုင်းနေတာကြာလာပြီတဲ့အမင်းလှုပ်တော်ဟာတဲ့ခါတနည်းလောက်လည်းရှိပလားမသိပါဘူး6လောက်လောက်ရှိပလားအဲ့ညဘက်မှာသူလှုပ်တာနေကြပြီးပြီရဲ့မင်းဟာကွာလို့လုတ်ကိုမလုတ်တာဟုတ်လို့ဆိုတာအကြလားဟုတ်လားအဲ့လိုခုနဝါပင်လေးတွေဝါပင်လေးဆွဲနေပြီဟိုနားကတခါလဲကန်းကြီးလေးတွေအဲ့ကန်းကြီးလေးဓာတ်ပုံရိုက်နေပြီဆိုတာဟုတ်အဲ့လိုပဲလုတ်တာသူကစိတ်ကူးမပေါ်တော့မလုတ်ဘူးဘူးကြီးကအဲ့လိုတွေပဲအခုတော့ဝိဆန်ကတော့ရတော့နေကုန်တော့ကြာပါပြီဆိုတော့တော့မောင်ဖိုးလည်းအဲ့လိုမလုတ်ဘူးအဲ့လိုပဲကိုဖုန်းကြောင်းကတပည့်တော်တွေကဘယ်လိုလုပ်တည်ရလဲဆိုဆရာတော်ကအေးမင်းအဲ့လိုပဲပေါ့ဟင်းမချက်တတ်ဘူးဆိုရင်ဆရာတော်ကဟင်းချက်တင်တယ်ဟုတ်တယ်တရားတစ်ခွက်ထဲမှာပါတယ်ဟင်းချက်လည်းတင်တာပဲကြောက်တာပြမဟင်းချက်ကတင်တာတဲ့ငပီလေးထည့်ကွာပြန်ညင်လေးထည့်ကွာဟင်းတုံးလေးထည့်ကွာရေထည့်ကွာပြီးတဲ့အခါကျအရွက်ကလေးထည့်အဲ့လိုမျိုးတင်တာတဲ့ဆရာတော်ကဟုတ်တယ်တော့ဆုံးချက်စားလို့ကိုကောင်းတာပဲသူချက်တာလေဟုတ်ပါတယ်ခိုင်းရတယ်လို့လုပ်တတ်တာပါလုပ်တတ်တယ်ဒါတော့လုပ်တတ်သွားတာပေါ့လားအဲ့လိုကြီးဆွဲတဲ့လူကြီးတို့ချက်တာပါဟုတ်လားဟုတ်ပါဘူးသူ့ရေကိုအဲ့ဒုံမိုးလေးမိုးပြရာရှိတယ်ဟာဟာတော့မလုပ်ခဲ့ဘူးဘာမလုပ်ခဲ့သူ့ပြရာလေးသူ့တားချက်တာပေါ့ဩတားတယောက်တည်းပါလားတားတယောက်တည်းပါအကြီးဆုံးသူ့မေရလည်းသူ့တားချက်တာသူ့မေရအော်ဟိုလည်းသူအဲ့ဒါကြောင့်လို့ကမ္ဘာကုသိုလ်ကမ္ဘာကျခရတဲ့ကြက်စီရဲ့အပြည့်အဝဖြစ်တာပေါ့ဒါပေါ့တောင်းပါသူ့အမေကဟိုလည်းသူအော်သူ့ဖေကဟိုလည်းသူဘယ်လိုလဲပေါ့ခေါင်းသားအော်သွားတော့မယ်လားသွားသေးပါဦးခင်ဗျာတော့သွားရဟုတ်ပြီခဏနေရမကြောရသေးဘူးဟုတ်ပြီပေါ့ခေါင်းသားအင်းဘာလို့ဘုံလေးဒီမလို့တာတမီအလိုလိုက်တယ်မှာပေါ့ဗျာအဲဘုံလေးဒါလေးလည်းဒါလေးဟုတ်ရဟုတ်တာပေါ့ဗျာအဲ့ဒါလည်းပေါခေါင်းသားကလည်းပဲဘုံကြီးလူတဲ့ဩဆယ်ဝါလောက်ရသူ့ကိုရံခံပေးတာဒီမှာဟိုလေဟာဘိုးဘုကဒီမှာဗျာသူရံကလူထက်မယ်ဆိုတော့ကျသူတို့အိလာနေဆိုတော့ခေါ်တော့ဩဟာတားလို့မျိုးအဲသားလိုမျိုးသားလိုမျိုးချစ်တယ်ဗောရခေါ်သားကနေနေတာပဲလို့ပဲနေတယ်မှာအလုပ်တော့လုပ်နေလားမလုပ်ဘူးလားမသိဘောဗျာတင်ပါဗျာအဲ့ဒီအိမ်ကတမီးနဲ့ပြီးသားပါလေဗောရအဲ့ဒီဟိုတည်းကဗောနော်ဒီအိရှာတင်ပါအာကျော်ကိုနှမလို့နေတာမင်းယူချင်ဘူးပေါ့ယူချင်ဘူးအာမင်းမယူလို့ရှင်တော့မယ်လူကြီးနေနေတော့ကောင်းဘူးပေါ့ဒီမှာအဲလူကြီးနေနေလို့ကောင်းဘယ်လိုနေရမှာလဲမင်းအလုံးလုံးတော့ပေါ့ဒီမှာအဲလုံးလုံးရရင်ကျုပ်ဘက်ဆောင်မှာမရှိတာအေးဘက်ဆောင်တော့ယူသွားဆိုတာဟုတ်ကဲ့ဆက်လေးဝဲလောက်တားလူမျိုးကိုဟုတ်တယ်ဂယူဆက်ဘောရားနေပြီးတော့ဒီဟုံးလန်ကိုဆက်လေးနဲ့ပြေးမယ်ဆိုတော့ဆက်လေးဝဲဟုတ်တယ်အဲဆက်လေးနဲ့ပြေးနေဟုံးလန်ဟုံးလန်ယူနေမှာတော့ရရဟုတ်တယ်အဲ့ဒါနေပြီသူကအဲ့ဒီတာတာဝူးမွေးလိုက်တဲ့ခါကျတော့
မောင်ဖို့လေဒါအချစ်ကြတော့ဗောနော်ဩဟုတ်ပါဗျာခမကုတို့ပြုတ်ခရရတဲ့သူပြက်စီရဲ့သူပြောမရဲ့ကလေးနဲ့လုပ်မယ်ဟာလောက်တော့ဒီဆိုတော့ဟိုတကယ်တည်းကတော့ဘသူမှဘာမှမသိတာဗျာတော့အမလည်းဒီမှာမဟုတ်ဘူးလေလောက်ရဘာမှမကိုမသိကြတာအရှင်မသိဘူးလေမသိဘူးဒါလူဆက်ဆံရမယ်ဟာလို့ဆိုတာကိုလည်းမသိဘူးဗျာတော့ဟုတ်တယ်ဗျာဟုတ်တယ်ဘာဆိုင်ရင်ယောဂရမှာလို့ဆိုတာယောဂဆိုတာတော့တန်တန်နေဝင်တာပေါ့နော်တန်နေဝင်တယ်သူလည်းကိုယ်နဲ့ခါရပฏิပက္ခရှိတဲ့ကံนี่လဲဝင်တာတော့ဟုတ်တယ်ဗျာအော်အဲ့လိုဝင်လို့ပေါ့အခုဆိုရင်လဲဒုစောကြီးဆိုတာတော့ဒီမှာဒုစောကြီးဆိုတာတမီးကိုသူလည်းတော့ချစ်တယ်ပို့ရှိပါတယ်ဒီမှာဗျာတမီးကနောက်ထပ်ယောက်ျားနဲ့အစောဆုံးရတဲ့ไอ้คลีบ่เนาะตั่วเอาเลยตั่วเต็มไปแล้วสู้ตั่วตาครับมาอะแล้วก็เลยอกุ้มตั่วได้เนี่ยเออหลุดเสร็จแล้วขาจ้ะแล้วปะดูๆๆเอาลูกติเต็มไปเลยตัดตาไปเนี่ยเนาะเออเต็มไปตัดเลยสู้เต็มไปเลยตัดหูยาตัดฟังบ่ตัดได้ตัดซิๆบ่ตัดเลยตลอดเลยนี่จะเดียวแล้วตัดบ่ตัดไปตลอดไม่เต็มแล้วตัดหูโอเคๆตัดเลยหลุดสู้เต็มหลุดครับตัดตาเลยสู้ยอมบ่เออหลุดเสร็จแล้วขาจ้ะแล้วเออดูดมีโคเลยว่าตัวตีนเลยสุดแล้วกะเล่นตีนเลยสระแล้วพี่ๆนี่ๆတော့ตีนมาบ่เนาะตีนอ่ะครับเค้ารู้สึกเนาะกะเล่นอ่ะเว้ยดูเบกะเล่นพี่ดูซ่อขึ้นน่ะล่ะซ่อขึ้นมาเนาะโอเคครับเออดูบ่รู้ขึ้นเนี่ยหาเราบ่รู้ขึ้นไม่ใช่มาบ่ได้ครับเออรู้สึกแล้วลูกนี้ก็တော့ဟောတာလေးတော့တာလေးတမညနာပြဲတာလေးနဲ့တမတမအဲ့လိုမျိုးလို့လောလိုက်တော့ကလေးကလွှဲခဲလို့မရတဲ့ခါကျတတ်တာပေါ့နော်ဟုတ်ပါဗျာအဲ့လိုဖြစ်တာဗျာနော်အဲ့လိုဆိုလိုတာတော့ရဲ့အဲ့ဟာညမတိဘူးလေကိုကဘယ်လိုပြရမှာလို့မတိတမမတိတဲ့ခါကျရိုက်ချင်လဲရိုက်ပဲဟုတ်ပါဘူးဟောက်ချင်လဲငောက်ပဲဟောက်ချင်လဲဟောက်ပဲနော်တမနော်ဒါပေမဲ့ကတော့တတိယမှာရိုက်ပြီးမတင်ဘူးခင်ဗျာတပီတော့မှအားတော့သူ့ဖြေချက်နေတာနေပြီးတော့သူကဈေးသွားတတ်အောင်တင်တာဈေးသွားဘာဘာကိုတင်တယ်ဘယ်လိုလေးတင်တယ်အဲ့တင်တာလည်းမှာတော့ဈေးသွားတော့ဒီမျက်နှာမျက်နှာအချုံနဲ့တော့မဟုတ်တာဟုတ်ဘူးဟုတ်တယ်ဟုတ်နော်မျက်နှာအချုံနဲ့ကတော့မဟုတ်နိုင်ဘူးခင်ဗျားကမျက်နှာမချိုးတဲ့လူဖြစ်နေတဲ့ခါကြတော့ဟုတ်နော်မျက်နှာအချုံနဲ့တော့မဟုတ်နိုင်ဘူးခင်ဗျားဒုစိုးကြီးရလေအဲမကောင်းနေဘူးဗျ။အင်းမဟုတ်လို့ဆိုတော့သူ့ယောက်ျားကသူ့ကလေးဗိုက်ထဲအကြီးသားလေးဗိုက်ထဲရောက်တဲ့အချိန်မှာအဲဒေါ်စိုးရဲ့အဖေကအနာကြီးရောဂါရှိတယ်။ဟုတ်တယ်မ။အဲ့ဒါနဲ့တခါတော့ဝက်လက်သားသူ့ယောက်ျားလာပြီးသူ့ကြိုက်တာဟုတ်။အင်းမဗျာ။ဟုတ်ရအောင်လာတော့ဟုတ်။လာတော့ဆိုတဲ့ကြောင့်လည်းလုံလန်းတော့ဟုတ်ပါဘူး။အဲ့လိုဆိုတော့အဲဒီမှာသူကတော့ချစ်နေတာပါပဲ။ပြန်လာပြီးပေါင်းစီချင်တာပေါ့နော်တင်ပါဗျာအဲသူ့အမေကမပေါ်ရဘူးအဲဒီမျိုးဒီလိုပြစ်သွားတဲ့သူဆိုတာပေါ့နော်အဲသူ့အိမ်မှာလာတဲ့ဧည့်သည်ကြီးတယောက်တည်းပေါ့နော်အဲအဲ့ဒါနဲ့ပေးသားမယ်ဆိုတော့သူ့ပေးစားဒီဧည့်သည်ကြီးတော့လည်းသူ့ပဲချစ်ချင်ပါလားဟုတ်ပါဘူးဘာလို့ဟိုသူ့ဒီမှာကိုယ်စိတ်ကထားထားပြီးဆိုဒီသူ့ဒီမှာစိတ်ကမရောက်တော့မရောက်တော့ဖြစ်ပါဘူးဟုတ်တယ်ဗျာဒါပေမဲ့အားလုံးကပေးသားလိုက်ပြီးဆိုတော့လေသူလည်းနေရတာပေါ့နော်နေရတာပေါ့အဲနေရတဲ့အခါကျတော့သူချစ်ခဲ့တဲ့နဲ့ကိုယ်ကိုချစ်ဘူးဆိုရင်လေကိုယ်လည်းရန်နေပါလေလေလို့မှာပဲမဟုတ်လားလို့မှာပါဗျာအဲ့တော့ကိုယ်ကရန်လောက်တာများရဲ့ဟောသူကလည်းအဲ့ဒါမျိုးမှချစ်ကြကောင်းတယ်ဂိယူနာရှင်လို့ဆိုပြီးတော့ဂိယူနာရှိတယ်သူကလည်းဂိယူနာတွေလာမှာမဟုတ်လားဟုတ်ပါရဲ့ဗျာအာငါမျိုးကဂိယူနာရှင်မဟုတ်ဘူးသောက်တော့ဗန္ဒတာဆိုဟုတ်နော်ဟုတ်ကဲ့ပါတဲ့ယောက်ျားလည်းအဲ့လိုဖြစ်လာမှာမဟုတ်လားဟုတ်တယ်ခုနကလို့ဘုရင်လည်းဟုတ်အကြီးဆရာကြီးတို့တတိတော်သားလေးကိုသူကချစ်တာဟုတ်ပြီအဲ့ဒါမျိုးကြီးအဲ့ဒါချစ်ပြီးကြောက်ဟုတ်အဲ့ဒါလူမပေါင်းနေတာလေအတူနဲ့မရခင်ပေါ့ပြီးတော့တာမရနေတာလေအသာချစ်တော့အဲ့လိုကြောင့်မို့အမေကပေးသားတာဟုတ်တော့လေအမေကပေးသားတာတော့ပြောနေတယ်ချစ်တာခင်ဗျားနဲ့လည်းရနေတယ်လို့ပြောလို့ပေးနေတယ်လူမျိုးကြီးတရားသမားကြီးအရာလာလာဟောတာဒါသမီးခံရဲ့အဖေဖုန်းကြီးလူရဆိုဟုတ်ပါဘူးဖုန်းကြီးလူတော်ဘူးဟမ်ဒါကပညာကြဖုန်းကြီးကြောင်းမှလည်းဒီဖုန်းကြီးလည်းဝတ်တယ်ပေါ့ဗျာအဲဝတ်ပြီးတော့စတင်ရတာအဲ့ဖြစ်တာဖုန်းကြောင်းလည်းဒီစတင်ရတာဆွမ်းခံအဲ့ရင်လည်းသူကပညာကြီးဖြစ်သွားတော့အစိုးရအမှန်တန်လောက်တာစိုးရအမှန်တန်လောက်ပြီးတော့မှအဲ့ဒီကရှိမနေနဲ့တော့
เสียเลยเสียเลยผมก็ไม่เสียเลยเลยไม่ยอมอย่าไปเลยก็เลยเอาจากกูมาเมียนดูเอาเนาะพอกว่าแล้วเนี่ยพอแล้วเนาะสิกาโหท้าแกอยู่ทําเอาเด็ดเนี่ยโหท้าแกอยู่มาแล้วโหเนี่ยเนาะบ้องไม่ออกมาแล้วกูก็ซ้อนอยู่ไม่ใช่หรอกกูไม่อยากกูซ้อนตุซ้อนอยู่เนี่ยกูเนี่ยอยู่นี่ไม่เคยอยู่ ตุ้ยนี่ยาลามันเป็นกองเลยผมไม่ใส่ใช่ไหมพ่อเนี่ยเราเนาะไอ้เอากูใส่กันดีมาเยอะลุไม่ยาวผมว่าจังเลยเหรอเอ้ากูว่าเขาเนี่ยกูก็ไล่ทางละเขาไปเนี่ยกูไปไล่ต่อเลยเดี๋ยวเนี่ยเดี๋ยวก็มีเลยโอ้โหเลือดเยอะไปเลยเนี่ยเลือดเปื้อนไปตัวแล้วแล้วยาเลยบอกอะไรเนี่ยเออสุดท้ายเราโกมาชิลูโอเคมีอะไรมาละแต่ว่า กูว่าแต่มันไม่รู้หนีได้ดูได้ยังไงกูว่ามาไม่รู้ไม่เอาเขาเท่าซาจีอะไรแบบนี้งาปลามาเกตเลยตัวงาปอบลูมาเกตเลยส่วนอะไรอยู่เดี๋ยวเนี่ยเดียวกันเท่าซาลีจีปีมาเดี๋ยวเนี่ยเดี๋ยวเราหูยี่เลยส่วนใหญ่เดี๋ยวเราพยายามอยู่ละเดี๋ยวมาเพี้ยตู้ดูว่าเนี่ยเพี้ยเนี่ยหนูรู้ยังไงเขาบอกเพี้ยเขาเนาะเดี๋ยวมาเขาเรื่องเนาะตัวซาจีอะไรดาวซาลายลงหู ไปยังที่เบสเนี่ยยังไงครับเขาไปเนี่ยพูดยาเลยว่าดาวมองเนาะดาวเนี่ยเออวันนี้เรียนยาเลยงาไปเจ้าเนาะชอบไปว่าเขาหนูว่าเราไม่พูดดาวด้วยเนาะดาวเจ้าไปเออดูเออลูกมีลูกไปรู้มาอุ้ยไม่ใช่เลยดูสุดเลยข้าจ้าโอ้ยังไงดูยังดูขี้มีเนี่ยละขี้เนี่ยละดีใจจ้าเขาไปดีใจเลยข้าจ้ามาเจ้าหนูชอบไปไหมใช่ไหมเอาไปเชื่อเราวะเนาะเอาไปเนี่ยงาเจ้าหนูกังวลกูรู้ไหม เออลูกพี่เราเนาะไอ้จุดลูกพี่ไอ้หนีนี่ก็บ้ามาตัวลูกเจน่าย่าเจน่าก็เลยไม่ย่าเจน่าก็เลยไม่ใช่หัวละเขาไปเนี่ยไม่ใช่เออจะลูกเรียกขี้หน้าตัวเลยตัวลูกพี่เราเขาจะเอาเลยตัวเลิกหนีไรตัวเนาะเจม้าเนี่ยอะไรเจม้าตายาวิกาลาวันเนี่ยเราไม่เข้าไปเข้าไปเลยดีไปเลยคุยต่อเลยคุยต่อเลยคุยต่อเลยเออตอนเนี่ยเนาะเจม้าไอ้ลูกพี่เด็กพี่อาสุดเลยเขาจะโอ้ ลูเรียนนี่เวจีนอยู่จ้าเอาละเขาบอกเลยรู้มั้ยเจ้าลูกคนนี้ที่ยาวอยู่ใช่ไหมแกเจ้าลูกที่ยาวอยู่เจ้าลูกอันนี้เนี่ยเท้าเนี่ยอาจจะชอบเราเพียวจ้าลูกที่ยาวเลยค่ะจ้าลูกอะไรเวพี่อาหน้ากับไหลมีกับพี่ตัวเขาบอกเลยพี่เขาบอกเลยเพราะลูกที่เราพี่อาหน้ากับไหลมีกับพี่ลูกพี่ดังเลยอาพี่อาชีวะนาวายอยู่เลยไม่รู้เล่นชีวะนาวายอยู่ไหมใช่ไหมปีละสองคนดีกว่าเออลูกอันนี้พี่เรา อีพี่ชีวะนาวายอยู่แล้วนะสู้จุดเลยใช่ไหมเนี่ยไปยาวเดียวเลยใช่ไหมเนี่ยจุดเดียวเสียงอะไรเออแต่นี่ก็จ้วงมาเลยจ้วงมาแล้วนะตัวเล็กวันนี้อะไรใช่ไหมจ้วงบ้าวันก่อนขาเลยพอดูมาพอดูลาลาเริ่มสิลูลาลาสิไม่เป็นไม่ใช่วันนั้นหรอกไม่เป็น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 กินหรอกเปล่าโอเคจ้วงตัวเราวิ่งเต้นออกนี่ลีท่า นี่รู้เนี่ยตักเขียวอย่างนี้เขาบอกใช่ไหมใช่ไหมเนี่ยนี่รู้เนี่ยตักเขียวเลยสระคือเราเลยคลีเว่ใช่ไหมพี่คลีสระจะได้คลีเนี่ยเลยตัวเลยโซดาเนี่ยนะโซดาดอกพี่เอ้ยสุดยอดรู้ตัวพี่รู้ไหมวะใช่ไหมพี่พี่เนี่ยหัวเราเนี่ยตัวรู้อยู่ด้วยไหนมาหัวอย่างใช่ไหมพี่ตัวเลยตัวพี่ก็รู้อะไรใช่ไหมตัวเลย ที่อะไรแบบนี้เราเห็นในหัวเราไม่ด้วยในมาหัวอย่างถ้าดูมีอะไรดำมีอะไรเราดูเราดำเขาไปเลยเอ้ยดูมีอะไรหัวเราโก้เลยเราดำเขาไปเลยเอ้ยกูว่าเลยดูดูได้ดำวะเขาไปแต่เสื้อมันไม่ได้ยังไงอืมเดี๋ยวเขาเนาะแต่ชอบเดี๋ยวอะไรตายอะไรอย่างเงี้ยดูเลยชอบเลยบอกว่าดีได้ดำที่งานนี่เราไว้ชีวิตแต่เบื่อเราเลยเปล่าเป็นงานที่ดูว่าโอ้เขาสั่งเองว่าเขาดำวะ เลี้ยงเลี้ยงเนี่ยบอกเลี้ยงชาวเนี่ยบอกเนาะเลี้ยงชาวเนี่ยดาวชีวันชีวิตที่ร้อยลำดีเกอเอ้าโอ้โหลูรีมาอามาเรียรอลูกชายเราตุยเราแบบนี้เนาะโอ้โหลูดูดีเดียวกันเนี่ยเราดูสั้นหายตัวเอริฮันดูเอ้าเด็ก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 เด
ပြောတာပါနော်ဟုတ်ပါဘူးဟုတ်လို့ဆိုတော့ပြည့်စင်ထောင်ကြလို့6ဒီနဲ့တွေ့တဲ့အခါကျတော့ငါပြောတယ်
ไม่รู้เนาะกูจะมีอยู่ได้เที่ยงมาโมกุยาละกูได้ได้เที่ยงหาจ้าละเพราะฉะนั้นกูจะมีอยู่ดูมีอะไรบ้างกามกูเนี่ยอะไรมีอยู่เลยทั้งนั้นเลยใช่ไหมพี่ถ้าเราไม่มาหัวลูกไม่มาลูกเชื่อป่าละไปยิ้มอยู่ลูกเอาป่ะกูได้หัวเนี่ยตัวเนี่ยบีกันแล้วไม่มาลูกเลี้ยงอะไรลูกชีเฮ้ใช่ไหมตัวมาสิหัวตัวเราลูกเอาดิชอบที่ตัวเราเนาะเอาป่ะพี่แต่ไม่มาอยากจะลูกเนี่ยลูกสาวกูดูไม่มาเลยอ่ะกูอยากจะลูกอยากจะลูกเนี่ยมาเลยสาวไม่ทันเลยหัวชีเอาป่ะพี่กูได้อยากจะลูกอ่ะกูอยากจะลูกอะไรนะจ๊ะอ่าไม่ว่าลูกจะนำหมดเลยเราจะลูกจะไหนลูกสาวแค่เดียวยะไม่ว่าอย่าไอ้น้องคนนี้เนี่ยน้องกว่าเนี่ยทำเยอะลูกนี่อะไรชอบอย่างนี้บ้างเนี่ยจุดด้วยอะไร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 มองมีสูงเลยยกอะไรช่วยเลยจ้ะพี่อายกเช่นเมื่อนั้นยงเงี้ยนิวเงี้ยบูเนี่ยดูแบบเนี้ยดูเด็กขาดตัวอะชอบเสียงเหรออ่ะชอบเสียงเหมือนตัวเราก้องดิ้นเนี่ยไปตัวเขียนนี่แหละแล้วเขาเวียนอะไรนะบอกเวียนเนาะที่เขาสิกันเลยอุตว่าตัวอะไรเนาะการเล่าดาวตัวขันยาตัวอะไรขันยาโอ้เออสวยว่าเออที่สวยตัวอะไรขันยาโอ้โอ้ตัวชอบเพี้ยตัวอะไรเนาะเอาป่ะเพี้ยตัวเป็นท้าวจ้าลูกตาบูตี้ยาลูกเพี้ยเอาป่ะเพี้ยเอาป่ะเพี้ยไอ้เราไอ้ลูกมีลูกเราจะสิที่มันเลยท้าอยู่ที่ท่านแต่มีเดียวคุณท่านได้เลยแต่มีเดียวได้ใช่ไหมเนี่ยบอกว่าโอเคไหมแต่มีเดียวตัวอย่างจารีเนี่ยท้าอยู่ในสิ่งนั้นป้าจะมามาบอกนะจะมาไหมเจ้าบีเนี่ยจะมาดูเรื่องเดียวเลยก็มาเรื่องเดียวเลยดูยังตู้ก็พอเหรอเนาะจะมาไหมไอ้ลูกชอบมีไปตัวจ้าบ่ยะจะมาชอบยังไงก็ยังวุ่นอยู่อะไรก็ชีเลยบ่ใช่มาบ่เนี่ยตู้เนี่ยจีเนี่ยเก่าเกลียไอ้กวาดเลวทุนเลี้ยงลูกดังกระซ่าบ่ยะจะมาพ่อเนี่ยหัวมาเสียสันจะมาไม่เก่าเลี้ยเลยมาเลยไว้จวนเสียสันตัวเราเอาเงินเนี่ยตู้เลี้ยงเนาะไอ้อันจีบีเลยค่ะอีกงานเลี้ยเสียสันไม่ละตัวไม่ได้งานเลี้ยค่ะทับไปแล้วเดี๋ยวนี้เราจะเอาสูตรเยอะแล้วเหรอพี่อยากจ้าจริงบ่ฮู้อ๋อไอ้ตัวไอ้ตัวมาลิ้วเว้ยไอ้อะไรมือวันนี้เนี่ยชกตายเลยโอ้ผมจะว่าอะไรจะไอ้พี่นี่แล้วเหรอจริงมั้ยไอ้พี่นี่ก็มาลิ้วบ้านเนี่ยนะเนี่ยเราที่ผมชอบเบี้ยชอบเลยเนี่ยรู้กันไหมก็เลยดูให้ไม่เจ้าหรอกล่ะเข้าใจป่ะแต่เดี๋ยวนี้เราดันกระด้างเนี่ยนะผมจ้าเนี่ยนะเราดูให้เยอะแล้วเหรอไม่ไปดูเนี่ยเราได้เอาเรื่องนู้นดาวเรื่องนู้นดาวเขาเอ็งล้านไต่มาเลยเออเลยน้องชายอยากจะเลิกแค่ดูเลยอ่ะดูเหี้ยนี่แต่ยูเรชีวิตยากจนอะไรเว้ยค่ะสุดท้ายตายงานเราหัวหัวอย่างละเอาความเนี่ยตายงานสุดท้ายเราเลยเดินยูวะเนาะยิ่งมากเนี่ยยิ่งขาดชาญาตุเนี่ยอ๋อไอ้ตู้เนี่ยจีบเนี่ยลองเลยลองมาดูแลหัวยาเราเนาะเดี๋ยวมาว่าแล้วเนี่ยซื้อยาเราไม่ได้ว่าอูดูจีลาได้ในขาจะมีเล่นในใจที่รู้เนี่ยเอาเนาะจริงมากเนี่ยซื้อแบบพี่เดียวเนี่ยดูเนาะบ้าพี่พี่พี่จีลาไปเข้าไปเนี่ยไปมาเราเพี้ยยันนี่มาเลยลูกสาวตัวช้าไม่ใช่บ่าวเพี้ยไม่ใช่ของช้าไปเออลูกพี่เดียวเออลูกไม่ใช่ของช้าเนี่ยสามโดนซะไม่ใช่ของช้าเนี่ยละเข้าไปเข้าเนาะโดนซะสามดูฮาลินเนี่ยดูดูเองเลยเนี่ยดูขาเลยเออดูสิเลยเนี่ยดูไอ้ลูกนี่นี่แหละไปบ่เปียเนาะใช่มั้ยพี่ไอ้ลูกไม่รู้เองเนาะมาจ๋าล่ะเว้ยลูกเนาะมาจ๋าล่ะลูกอ่ะลูกเหลี่ยมกูสิဝင်ล่ะไม่ถูกหอบป่ะพี่ลูกเหลี่ยมมาสิဝင်ล่ะแล้วไม่ถูกใช่มั้ยเออยุสิเนี่ยเลี้ยงล่ะတော့กูสิဝင်ล่ะพี่ส่วนเนาะองค์อ่ะกูสิဝင်ล่ะเนี่ยไม่กล้าดูอ่ะบ่งาพูดนี่ขึ้นในเนี่ยมาลูกใช่มั้ยเออไอ้ลูกสิกูพี่ไอ้ผู้นี้โหเผี่ยวอยู่มันเผี่ยวอยู่จริงมั้ยพี่ไม่เผี่ยวတော့พี่อาจารย์ชื่อโคอ่ะวะเนาะจริงมั้ยพี่เออทีนี้တော့ไอ้บ้านี่โหใส่กูอ่ะแหละผู้นี้ဝင်น่ะโหทีတော့แล้วก็พี่อาจารย์มาช่วยเผี่ยวท้าออกมั้ยโหจริงมั้ยเราไม่ลุกတော့อ่ะโหตะเกลุอ่ะไม่ลุกတော့อ่ะโหโซบี้แล้วกูลุกขึ้นดูเสร็จบี้ลุกนี่ได้ทีเนี่ยน้องว่าใจอ่ะวิริยะโหมาอ๊อซุถักกันอยู่กับบาสิติมาแต่ไอ้ลูกตัวเราไม่ยอมถ้าแหละเอาไปโหเนาะเอาเถอะเนี่ยเออลูกไม่ยอมแล้วจ้ะถ้าเราก็ไม่ยอมครับ
พระองค์นี่เนาะเลยพระองค์เล่นเลยพระนี่เนาะพระนี่ตั้วไปแล้วพระมีหัวขะมาแล้วแล้วก็พระนี่เนาะไอ้ลูกชาวทางเกิดหายเลยดูไม่เห็นพระเลยใช่มั้ยแล้วก็นี่เนาะอย่างคุ้มอยู่อ่ะบ่ใช่มั้ยแต่ว่านี่เนาะอย่างคุ้มอยู่อ่ะบ่ใช่มั้ยแต่ว่าดีๆกี้หาตะคู่ดูมันอยู่หลอนอยู่ซ้ําอ่ะบ่ใช่มั้ยเอ้ยไม่ว่าเลยดิโอ้มีเจียนนี่ล่ะดิโอ้เออคราวนี้จ้าเจียนจ้าเจียนนี่ล่ะดิโอ้ด้วยเจียนนี่ล่ะดิโอ้ซ
ီကကပါရမီနေရဆိုရင်ဝီစီနေရကိုအောက်ဆုံးကယူကပါတယ်။ဘာလို့ကြီးကြီးညာရနကာကြီးသူမရဘူးတာလေ။ဩအဲဒါတော့မကြက်အောင်တော့နေပါကွာလို့။တင်ပါ။ကြက်အောင်တော့နေပါကွာလို့ဆိုတော့ကြိုက်တာပါပဲဗျာ။နော်။တင်ပါဗျာ။เออเจ๊เลยล่ะจ้ะเราอ่าพี่อ่ะเราชอบเหมือนเนี่ยเราคว้าลูกจริงป่ะพี่เสียหายเนี่ยเปียนึกอยู่นะเนี่ยกูดูแล้วติ๊ดเนี่ยจะก็เจ็บน่ะบ่เปียเนาะจริงป่ะครับชอบเหมือนเนี่ยเราไอ้ตัวบาแล้วဖြစ်เนี่ยกาจี้ล่ะเลยชื่อต้องจ้องพูดจี้ลงไปจริงป่ะเออไอ้ห่าล่ะลุดอลูกพี่อ่ะเลยชอบเหมือนเนี่ยเราบ่เนาะจริงป่ะครับဒီတော့အဲ့လိုဘုရားကိုရှောက်ပြီးနေလိုက်တာကတော့တံမဲမို့လားဟုတ်ပါရဲ့ဗျအဲ့ဒီကံကိုမနိုင်လို့မို့လို့ကိုယ်ပြန်တော့နှုတ်လိုက်တယ်ရှင်းပါပြန်နှုတ်လိုက်ပြီပဲအဲ့ဒီကံလည်းကျူးလွန်လာတာမို့လားကျူးလွန်ထားပါတယ်ကျူးလွန်ထားတော့ဝိပဿနာလည်းရှိပါဗျာရှိနေတာပေါ့ဗျာကျုပ်ရဲ့အဲ့ဘန်းကလေးရောက်ပြီအဲ့လိုကိုယ်ရဲ့ဖြစ်တဲ့ဝတ်ကြည့်သွားကြတာဗျာရှင်းပါဝတ်ကြည့်သွားလဲဝဲလဲပဲကျုပ်တို့ဖြစ်တဲ့ကိုးနာကြီးလောက်လောက်လောက်ခေတ္တကြီးတော့ထပိုးပြီးမကြည့်ပါဘူးဗျာ။တင်ပါဗျာ။အဲ့လိုကြည့်တဲ့ခါတွေမှာတချို့ဦးရင်းတွေတို့တချို့ဟိုရင်းတွေပါဗျာ။တင်ပါ။မိဘတွေကိုချွဲကြလွှဲကြတွေလုပ်ကြတာမဟုတ်လား။ဟုတ်ပါတင်ပါ။လုပ်ကြခွေကြတွေပါဗျာ။ဟုတ်ကဲ့ပါဗျာ။လုပ်ကြပါလား။ကျောက်ကလုပ်ချင်။တင်ပါ။အခုကြည့်တဲ့ခါကျမှဗျာဒီတရားရပါဗျာတွေးမိတာ။တွေးမိ။ဘာလို့အဲ့ဒီတော့စိတ်မပါတာလဲပေါ့။တင်ပါ။ဟောငါငယ်ငယ်တော့ဖျားစီမှာဒါမျိုးမဖြစ်စေရပါဘူးလို့ဟုတ်တယ်နော်ပြောခဲ့ပါဦးပြအဲ့ဒါကြံလုခဲ့တာဆိုတော့ဟောဒီဘက်ကကြံလုပဲလို့ဟုတ်ပါဘူးဩဒီဘက်ကြောင့်သာလဲမဖြစ်တာမဖြစ်တာလို့ပြောရတော့ပြန်ပါဗျာအဲ့လိုဆိုတော့ဒါမျိုးမဖြစ်တာဘာလို့ဖြစ်တာလူများတွေအဲ့လိုပဲမင်းအားလေးတွေဥဆွဲကြလွဲကြမင်းမလေးတွေလည်းယုံကြကံကြပါတော့ပြန်ပါဗျာအဲ့ကျတော့ဒီသခုံတော်နာသိပါလိမ့်ရတယ်ပြန်ပါအဲ့တော့ကျုပ်ကပြန်တွေ့တယ်ဒီဘုန်းကြီးကြီးပါပါတယ်ကွာလို့ဒီကာလာသားတွေလည်းပါပါတယ်လို့ဒီမိမနဲ့ဒီကာလာသားနဲ့ဒီမိမနဲ့ဒီဘုန်းကြီးနဲ့ငါကတိလို့လားပေါ့တင်ပါအခုကအေးသာတယ်တွေ့တာပဲအတိရပါမဟုတ်တာတော့ဟုတ်တာပေါ့အဲကိုယ်နဲ့ချစ်နေတဲ့လူလည်းမဟုတ်ဘဲနဲ့ဘာလို့ဖက်ချင်တာရမ်းချင်တာလွှဲချင်တာလွှဲချင်တာလိုရတာလဲပေါ့နော်တင်ပါအကျိုးရဲ့အဲ့လိုအတွက်ပြီးကိုနဲ့တကယ်လို့ချစ်နေတာဆိုရင်တော့ဖက်ပါပေါ့ပြန်ပါပေါ့နော်ပြန်ပါဗျာအဲ့လိုငါနဲ့ချစ်နေတယ်လို့လည်းမဟုတ်အခုကတွေ့ရတယ်လို့တော်လည်းခုကဝဲလာကြည့်တာငါလည်းခုကဝဲလာကြည့်တာအဲ့လိုဆိုလည်းဘာမှလည်းစိတ်ကလည်းမဖြစ်ဘူးဗျာနော်ဘယ်ဖြစ်မှာဗျာအဲ့ဒါဘာဖြစ်လို့မဖြစ်တာတော့ဖြစ်တော့ငါအရင်တော့ဘူးပဲဟာလို့နော်တင်ပါအဲ့ဒါမျိုးမဖြစ်စရာဘူးလို့လုပ်ခဲ့တာတင်ပါဩလို့တော်သေးတာပဲလို့အဲ့လိုလည်းပေါ့ဗျာနော်ငယ်ငယ်လေးတည်းကသာဖြစ်တာပါ။အဲ့ဆိုဆရာတော်ကဝိဘကကိုကင်းသွားပါတော့ရှင်ဗျာ။ဟုတ်တယ်။ဟုတ်ပါ။အဲနောက်တစ်ခါအဲ့လိုအဲညုံတဲ့ငယ်ရင်းတယောက်အဲ့ဒီငယ်ရင်းတယောက်ကသူကလူဖက်ပြီးတော့သူကောလင်းမှာအေးတော်ကြကောလင်းတော်ဝနာပါရောဗျာ။ဟုတ်။အဲ့ရောကအေးတော်ကြတော့သူကအေးတော်ကြပြီးကစားဆိုင်တော့မိမတွေပါရှင်းဥသာတာပေါ့နော်။တင်ပါ။ညုံတဲ့သူတွေငယ်ရင်းဆိုတဲ့ခါကျသူကလည်းဆက်ရှိနေတော့ပဲရှုံးပါပေါ့ဆက်မနေနဲ့လား။အဲ့ဒီလိုလက်ချင်းဆက်ပြီးခလာဇေဘကိုသွားကြတာဟာတင်ပါဘယ်လိုတိုက်ကဘိုးရှိကကောင်မလေးတယောက်တို့နှစ်ယောက်တို့ဆိုင်လာနေသူသူ့လက်တွေကုတ်နေလားဘာလို့ဟာဘူမမြင်ဘူးလားဘာလို့ဟာလို့ဆင်တာအမျိုးလေးရဲ့မင်းအမျိုးလေးလို့ပြောလို့တော့ဘာမိလို့တော့တကယ်ကိုကတော့သိဘူးလေဟာလေကသူတို့ဘူလာတယ်လည်းမထင်ဘူးဘူမလာဘူးလို့လည်းမထင်ဘူးဘယ်တော့မှမသိတဲ့လူတွေကိုရတော့ဟုတ်ပါဗျာကိုယ်နဲ့အချင်းချင်းသိထားတဲ့လူဆိုရတာအချင်းချင်းမြင်ရထားရင်တော့ကြိုက်တာလို့မကြိုက်တာလို့ဖြစ်ဖြစ်ပါပါဗျာဟုတ်ပါဘူးလမ်းသွားတဲ့လူပဲဘာမြင်ရမှာတော့ဟုတ်ပါဘူး
เออหนูอยู่มาแล้วไม่ดีมาอยู่มาแล้วไม่ดีวะนะครับครับว่าเสียวซาจ้ะอูเนี่ยแล้วอยู่แต่ตองตาเด้พี่อ่ะอู้มาเปลี่ยนยาดิหุบมาบ่เอยไอ้ตรงนั้นก็ไอ้หลุดออกผิดขึ้นมาผิดหรอวะจริงๆเนี่ยตรงนั้นก็เนาะครับแต่ตัวนี้ก็ตัวเบิบะเนี่ยหนีล่ะล่ะสุดแต่ขาจ้ะรอเบิบะเนี่ยอมูยาตัวตีล่ะหูอ๋อจริงๆตีแต่ขาจ้ะตัวไม่หนีได้อ๋อไอ้กูเล็กกูดิโกกล่ะหรอวะครับจริงๆเนี่ยหลุอ้ายเอออะไรอ่ะบ่ล่ะงาเพียงดูงาเพียงดูเพียงน่ะเว้ยบ่อย่างเนาะเอ้อไอ้หลุขึ้นตาเว้ยเนาะไอ้တော့อ๋อหลุดาเล่หลุกูจี้จ๋าตีดาวะเนี่ยครับครับดาเล่ตะแกจ๋าတော့รู้แล้วนะโอเคๆโอ้หลุเองเหรอว่าท้าแก่ใส่หมั่นเลยล่ะรู้แล้วดิขึ้นตาเนาะครับครับแกก็ท้าแก่ใส่หมั่นมาไม่ใช่เนาะ